ကိုကြီးငါတော့မြောက်အောင်ဗျဖိုးတန်ဒီခေါ်တာနဲ့ကျုပ်လဲပြင်းပြင်းနဲ့သူ့အနောက်ကိုလိုက်ခဲ့မိသက်လဲပါတာပေါ့ကျုပ်တို့သုံးယောက်သားမြေကမ်းဘေးကိုထွက်လာခဲ့တာပေါ့ဗျဖိုးတန်ဒီကရှေ့ဆုံးကနေတွားတယ်ဗျမြေကမ်းသားတစ်လျှောက်လမ်းလျှောက်လာရင်နဲ့မြေကွေ့တနေရာရောက်တော့ဖိုးတန်ဒီကရက်လိုက်တယ်ဒီနေရာမှာငါးပေါ်တယ်ကိုကြီးဒီမှာငါးများကြစို့ဗျကျုပ်တို့ထိုင်တဲ့အနားမှာညောင်ပင်ငုတ်တူကြီးတစ်ခုကလည်းရှိတယ်ဗျအဲ့ဒါနဲ့ပဲကျုပ်တို့သုံးယောက်သားငါးများကြတာပေါ့ကျုပ်တို့ရဲ့ကြောဘက်မှာတော့တာလန်းမာကြီးရှိတာပေါ့ဗျငစားတော့ပိုးကောင်တွေဖမ်းပြီးတက်တယ်ဗဇင်းတို့ပေါက်ဖက်တို့ဆိုရင်ငါကလည်းတိတ်ကြိုက်တာဟုတ်မြေကမ်းပေးဆင်းပြီးတော့ကြောက်တုံးတွေလှန်လိုက်ရင်တီကောင်တွေလည်းရှိတယ်ဗျကျုပ်တို့ငါးများရင်းနဲ့အချိန်တနာရီလောက်သာကြာသွားတယ်ငါးတကောင်မှလည်းမရဘူးဗျအဲ့ဒီနေရာအရိတ်ကလည်းကြရေစက်မှာလည်းမြက်တော်ခြုံလေးတွေရှိတာဆိုတော့ငါကတော့ခိုးမှာပဲဒါပေမဲ့ထူးဆန်းတာတော့တကောင်မှမဟတ်ဘူးဗျမကြပါဘူးလူတယောက်ကတော့ငါးများနဲ့ကင်ပြီးတော့ရောက်လာပါလေရောဟာကိုအေးပါလားဒီနေ့ရာခင်းနဲ့မစင်းဘူးလားဗျအောင်မမင်းတို့ကဒီမှာလာပြီးတာရနေတယ်ပေါ့လေကိုအေးကလည်းကျုပ်တို့ဘေးနာလာထိုင်နေဗျအေးတောင်းဘက်ခင်းထဲကိုစင်းလာကွလှုပ်เสียတိတ်မရှိတာနဲ့ငါးများအောင်ထွက်လာခဲ့တာမှန်စမ်းမင်းတို့ဘယ်နှကောင်ရပြီလဲဟောတကောင်မှကိုမရသေးတာဗျကိုအေးကလည်းကျုပ်တို့ကိုအထင်သေးတဲ့အကြည့်နဲ့ကြည့်တယ်လေဟာဒီနေရာတော့ငါပေါ်တာကွာဒီနေရာပဲရှိတာမင်းတို့ငါးများတာကိုသေချာကြည့်တာငါးများကြီးတစ်ချက်လွတ်လိုက်ငါးတကောင်ပဲကွာကိုအေးကတော့ငါးများတောင်လွှဲလိုက်ပြီးတော့ငါးများကြီးကိုရေထဲကိုပြစ်လိုက်တယ်ဗျဒီလိုနဲ့ကျုပ်တို့လည်းစကားပြောနေကြတာနိုင်ဝဲလောက်သာကြားတယ်ငါကလည်းမမိဘူးလေကျုပ်လည်းကိုအေးကိုကြည့်ပြီးတော့ကိုအေးခင်ဗျပြောတော့တစ်ချက်လွတ်ရင်တကောင်ဆိုးဗျအခုတကောင်မှလည်းမရသေးပါလားဟာအေးကွာဘလို့ဖြစ်တာလဲတော့မသိဘူးဟေ့ဒါနဲ့ပဲငါးများကြီးကိုပြန်ဆွဲတင်တော့အစာလည်းဒီတိုင်းပဲရှိသေးတာဗျကိုအေးကလည်းစိတ်မရှိတော့ဘူးနဲ့တူပါရဲ့ဗျအစာနဲ့လို့ဖြစ်မှာကွာဒီတခါအစာများများတက်မှရမယ်ကိုအေးကလည်းတီကောင်များများတက်လိုက်ပြီးတော့ငါးများကြီးကိုပြန်လွှတ်တယ်ကျုပ်တို့ရဲ့ဂျိတ်တွေကိုအစာတက်ပြီးတော့ပြန်လွှတ်တာပေါ့ဒါပေမဲ့ဘလောက်ပဲလွတ်နိုင်ဝဲလောက်သာကြာသွားတယ်ငါကလည်းဂျိတ်ကိုလုံးဝမဟတ်ဘူးပြငါကရေထဲမှာတော့ပွက်နေရပဲကျုပ်တို့ငါးများဂျိတ်ကိုမဟတ်ဘူးဖြစ်နေတာနောက်ဆုံးတော့လေကိုအေးကလည်းလက်လျှော့လိုက်ပါတယ်ဒီနေ့တော့ကံမကောင်းမှုကွာကိုအေးလည်းခေါင်းကိုတပြင်းပြင်းနဲ့ကုတ်တော်တာပေါ့ဟဲ့လူတွေခင်ဗျားတို့ဘာလုပ်နေကြရလဲအဲ့ဒီအချိန်မှာကျုပ်တို့နားကိုလူတယောက်ရောက်လာတယ်အဲ့ဒီလူကိုကျုပ်တို့ကလည်းမြင်တော့မမြင်ဘူးဗျအသက်ကတော့30နီးပါးလောက်ရှိပြီထင်တာပဲလူကတော့အသားဖြူဖြူမေယိုကကနဲ့နှကမ်းမွေးဆဆနေပြီသူကလည်းကျုပ်တို့နားလာပြီးတော့ညောင်မြစ်ပေါ်မှာလာထိုင်နေဗျဟာခင်ဗျာမမြင်ဘူးလားဗျကျုပ်တို့ငားများနေတာလေဟုတ်လားငါးဘယ်နှကောင်ရပြီလေဒီလူကတော့ကွာစေးလားနဲ့ငါးတကောင်မှမရလို့စိတ်ညစ်နေရတဲ့အထဲမှာပဲကိုအေးကလည်းဘူးပြောလိုက်တော့အဲ့ဒီလူကလည်းပြုံးလိုက်တယ်လေပြီးတော့ရေထဲကိုတစ်ချက်ကြည့်လိုက်ပြီးဟာငါးတွေတော့ရှိသားပဲဗျတစ်ချက်ငါးပွက်လိုက်တာငါးအကောင်ကြီးတွေပဲနေမှာအဲ့ဒါဘာဖြစ်လဲဗျကျုပ်လည်းခမရတို့နဲ့အတူတူငါးများမယ်ဗျမြားချင်းမြားပေါ့ဗျဒါနဲ့ခမရမှာငါးများတယ်လို့ဂျိတ်တူလည်းမပါပါလားကျုပ်ငါးများတယ်ဟိုတော့မငားနိုင်ဘူးနော်ကိုအေးကလည်းအဲ့ဒီလူကိုပြောဆိုနေတာပေါ့အဲ့ဒီလူကလည်းပြုံးဝယ်ပြရပါတယ်ဗျာကျုပ်ကခမရတို့လို့ငါးများတယ်တော့မလို့ပါဘူးဟောဒီဒုတ်ချုံးနေပဲမြားမှာအဲ့ဒီလူကပြောဆိုရင်းနဲ့အနားမှာကြာနေတဲ့တစ်ကိုင်းကြောင်နှစ်ခုကိုကောက်လိုက်တယ်ကျုပ်တို့လည်းဒီလူကိုကြည့်ပြီးတော့ထူးဆန်းနေတာပေါ့အဲ့ဒီလူကကန်းနာကိုရှောက်သွားပြီးတော့တစ်ကိုင်းချင်းထိရိုက်နေတာစီးချက်တစ်ခုလိုက်ပြီးတော့ထုရိုက်နေတဲ့ပုံစံမျိုးဗျပြီးတော့လည်းဗဇက်ကလည်းမပီမတတချင်းဆိုးတယ်ကိုအေးကလည်းဒီလူလောက်တာကိုကြည့်ပြီးတော့ကျုပ်နားကိုကတ်လာတယ်ဟေ့ဒီလူပုံစံကြည့်ရတာအယူဖြစ်မယ်ကိုဟုတ်မယ်ဗျငါဖမ်းမယ်လေပြောသေးတယ်ရေစက်နာဆင်းပြီးတော့တုံးနဲ့ချောင်းတီးပြီးတော့တချင်းဆိုနေတယ်မလားကျုပ်တို့ကြည့်နေတော့မှပဲအဲ့ဒီလူရဲ့အရှိရေပြင်မှာလည်းငါးတွေပွက်လာတာဗျနောက်တော့ငါးတွေပွက်ယုံတယ်မကောက်ဘူးရေမျက်တွေပင်ပေါ်ကိုတက်လာလိုက်ပြန်ငုတ်သွားလိုက်နဲ့လုံနေတာဖေးဟိုမှာကြည့်စမ်းဗျငါးတွေကြီးပဲဖိုးတန်တီးကလည်းပြေးဆင်းသွားတာနဲ့ကျုပ်တို့လည်းရေစက်ကိုလိုက်ဆင်းရတာပေါ့အဲ့ဒီလူရဲ့ဘေးနာရက်ပြီးတော့ရေပေါ်ကိုတက်လာတဲ့ငါးကြီးတွေကိုကြည့်မိငါးကြီးတွေကလည်းငကြီးတွေဖြစ်မယ်ဗျတကောင်ဆိုရင်လည်းလူကြီးရဲ့လက်ထောင်လောက်ရှိတာပြုတချို့ဆိုရင်အဲ့ဒါထက်တောင်ပိုပြီးတော့ကြီးသေးကျုပ်တို့လည်းအံ့ဩနေတာပေါ့နောက်တော့လည်းတဖြည်းဖြည်းနဲ့ငါးတွေကရေမျက်နှာပြင်ပေါ်မှာလူးလွန်နေကြခုံပေါက်နေတာဆိုတော့လေရေတွေကလည်းတပေါင်းပွားနေပေါ့ဗျာ
ငါတို့ကြည့်ရတာဟိုလူစုံနေတဲ့တချင်းကိုကြားပြီးတော့ကခုံနေတဲ့ပုံမဲဗျကျုပ်တို့လည်းအဲ့ဒီတော့မှအဲ့ဒီလူကိုအံ့ဩသွားမိတာငါတွေကလည်းထူးဆန်းနေပြုကျုပ်တို့တွေတီတထွေးလိုက်နဲ့အစာတွေများများတက်ပြီးတော့မြားခေါ်တာတောင်မပေါ်လာပဲနဲ့အဲ့ဒီလူတစ်ကိုင်းနှစ်ခုကိုတီးမှပဲတပွန်းပွန်းနဲ့ပေါ်လာတာမလားကဲခင်ဗျားတို့စားဖို့အတွက်ကျုပ်ဖမ်းပေးမယ်ဗျအဲ့ဒီလူကပြောဆိုပြီးတော့ခြေထဲမှာခုံပေါက်နေတဲ့ငါးတွေကိုလက်ညှိုးထိုးလိုက်တယ်ကဲတကောင်လာစမ်းကွာသူအဲ့ဒီလိုပြောလိုက်တာနဲ့ငချင်းကြီးတကောင်ကလည်းရေထဲကနေအားနဲ့ခုံတက်ပြီးတော့ကမ်းပေါ်ကိုကျလာတာပြုမြေပြင်ပေါ်မှာလူးလွန်ပြီးတော့တစ်ဖြက်ဖြက်ခုံနေတာငချင်းကြီးကတော်တော်ကိုကြီးတယ်အကောင်ကြီးဗျဒီကောင်ကခမရကိုပေးတာခမရဖမ်းလိုက်လေအဲ့ဒီတော့မှကိုအေးကလည်းအဲ့ဒီငချင်းကြီးကိုပြေးကောက်ပြီးတော့ဖမ်းရတာပေါ့ကုန်းပေါ်ရောက်နေတဲ့ငါးဆိုတော့လေဖမ်းရတာလွယ်လွယ်လေးပေါ့ဗျနောက်တော့လေအဲ့ဒီလူကကျုပ်ကိုကြည့်တယ်ရော့ကွာခမရအတွက်လည်းတကောင်ပေးမယ်ကဲနောက်တကောင်လာစမ်းဟိအဲ့ဒီလိုပြောလိုက်တာနဲ့ရေတွေကငချင်းတကောင်ကခုန်ပြန်ပြီးတော့ကန်းဆက်ပေါ်တက်လာပြန်ရင်ကျုပ်လည်းငချင်းကိုပြေးကောက်ပြီးဖမ်းရတာပေါ့ငချင်းဖြူကြီးကလည်းတထောင်လောက်ကျိုးတယ်ဗျဖိုးတန်ဒီနဲ့မိသက်တို့ကလည်းအဲ့ဒီလူကိုလက်ခုပ်လက်ဝါးတီးပြီးတော့အားပေးကြတာမင်းတို့နှစ်ယောက်အတွက်လည်းတယောက်တကောင်ပေးမယ်ကွာအဲ့ဒီလိုပြောပြီးတော့ရေထဲကိုလက်ညှိုးထိုးလိုက်တယ်အနေတော်နှစ်ကောင်လောက်တက်ခဲ့စမ်းကွာငါးနှစ်ကောင်ကလည်းတပြိုင်တည်းခုန်ပြီးတော့ကမ်းပေါ်ကိုတက်လာတာပြုတပေလောက်ရှိမယ်အကောင်နေပေါ့ဗျဖိုးတန်ဒီနဲ့မိသက်ကလည်းလိုက်ဖမ်းကြတာပေါ့ဒါနဲ့ပဲကျုပ်တို့၄ယောက်လည်းတယောက်ကိုငါးတကောင်စီရသွားတယ်အဲ့ဒီလူကလည်းငါးတွေကိုကြည့်ပြီးတော့ကဲငါးတွေမင်းတို့သွားလို့ရပြီအဲ့ဒီလိုပြောပြီးတော့သူ့လက်ထဲကဒုံနဲ့ချောင်းကိုရေထဲကိုပစ်ချလိုက်တော့ငါးကြီးတွေအကုန်လုံးကလည်းရေအောက်ကိုဆင်းပြီးတော့ပျောက်သွားတာဗျကဲခမရတို့လည်းဒီလောက်ဆိုရင်ဟင်းစားရလောက်ရောပေါ့ဗျကျုပ်သွားပြီဗျအဲ့ဒီလူကလှည့်ထွက်သွားဖို့အလုံးမှာကိုအေးကလည်းအဲ့ဒီလူရဲ့လက်ကိုပြေးဆွဲတယ်ဟာငါညီကလူသားငယ်ပေမဲ့ပညာမသိဘူးပဲကွာထားလိုက်ပါဗျာဒီပညာကတော့မပြောပတော့ပါဘူးငါညီကဘယ်သွားမလို့လဲအခုပဲကျင့်စဉ်တစ်ခုပြီးလို့တောထဲကနေထွက်လာတာဘယ်သွားမလဲဆိုတာတော့ခြေဦးတရားပေါ့ဗျာဒါဆိုရင်ငါညီကိုအကူကထမင်းဖိတ်ကျွေးပြစီအခုအိမ်ကိုလိုက်ခဲ့ပါအဲ့ဒီလူကလည်းတစ်ချက်စဉ်းစားတယ်ဗျနောက်တော့မှခေါင်းညှိလိုက်တယ်ဗျဒါနဲ့ပဲကိုအေးကလည်းအဲ့ဒီလူကိုသူ့အိမ်ကိုခေါ်သွားတာပေါ့ကျုပ်လည်းကိုအေးနားကိုကတ်သွားပြီးတော့ကိုအေးခမရလေဗျာလှုပ်ပြန်ပြီစုံလားကဝေလားမသိပဲနဲ့အိမ်ခေါ်သွားမလို့လားဘာဖြစ်လဲကွာသူကငါတို့ကိုငားရအောင်လှုပ်ပေးထားတာပဲသူ့ကိုကျေးဇူးပြန်ဆက်တဲ့သဘောပါကွာမင်းရလေကျုပ်ကတော့ကိုအေးနောက်ကနေလိုက်ခဲ့ရတယ်မျက်ခုံးကတော့ခက်လို့ပြုမင်းမိုင်အဲ့ဒါပါလာတယ်ဟဲ့ကိုအေးကလည်းဥအောင်ရှင်အိမ်ထဲကိုတန်းဝင်သွားတာဗျကျုပ်တို့လည်းနောက်ကနေလိုက်ပြီးတော့လိုက်ခဲ့တာပေါ့သမင်းစားမလို့လုံနေတဲ့ဥအောင်ရှင်နဲ့ဥပသားလည်းအဲ့ဒီလူကိုတေချာကြည့်ဟဲ့မောင်အေးမင်းခေါ်လာတာဘယ်သူတုံးကွာဟာသူကအရန်စွမ်းနေအဖေကြီးကိုအေးကလည်းသူ့အတွေ့အကြုံတွေကိုပြောပြလိုက်တယ်အဲ့ဒီလူကလည်းဥအောင်ရှင်နားကိုလာထိုင်နေဗျကျုပ်ကလည်းဥပသားကိုမျက်ရည်ပြလိုက်တယ်ဆိုရင်ပဲဥပသားကလည်းအဲ့ဒီလူကိုအသေးချာကဲခတ်နေတာဥအောင်ရှင်ကလည်းငါတူကဘယ်သူတုံးကွအကျုံးနာမည်ကတော့ဆိုင်းရစာပါရှမ်းတယောက်ပါဒါပေမဲ့ရှမ်းပြည်ကတော့မဟုတ်ပါဘူးဟောငါသိပြီမင်းကအထက်ဘက်ကလာတဲ့ရှမ်းပေါ့ဥအောင်ရှင်ပြောတော့လေဆိုင်းရစာခေါင်းညိနေလေစကိုင်းတိုင်းအထက်ဘက်မှာလေရှမ်းနေရှိတယ်ပြုခန်နီးရှမ်းလို့လေခေါ်ကြတာဒါနဲ့ငါတူကဘလို့ပညာဘလို့ဂိုင်းကိုလိုက်စားတာလေဆိုင်းရစာကလည်းမျက်နှာတစ်ချက်ပြက်သွားတယ်လေဥအောင်ရှင်ကလည်းရိမ့်မိလိုက်တာနဲ့မဟုတ်ပါဘူးငါတူရငါတူအကြောင်းကိုနည်းနည်းပါးပါးသိကျင်လို့မေးကြည့်တာပါဟုတ်ကဲ့ပါကျွန်တော်ကတော့ဝေဒဘက်ကိုပို့ပြီးတော့ကျွမ်းကျင်ပါတယ်ဓာတ်ပိုင်းကိုလိုက်ပါတယ်အခုလဲတောင်ပေါ်ကနေကျင့်စဉ်တစ်ခုအောင်မြင်ပြီးဆင်းလာရင်းနဲ့ဒီကအကိုတွေငါးဖမ်းနေတာတွေ့တာနဲ့ငါရအောင်လှုပ်ပေးခဲ့တာပါဒါဆိုရင်ငါတူကဘလို့ပညာနဲ့ဒီငါ့ကိုဖမ်းလိုက်တယ်ဆိုတာပြောပြပါလားကွာဆိုင်းရသားလည်းပြုံးလိုက်ပြီးတော့ဒီတက်ကတော့ကျွန်တော်တက်ထားတဲ့ပညာရပ်ပိုင်းမှာအကင်းလောက်ပဲရှိပါသေးတယ်ဦးလေးတစ်ကိုင်းနှစ်ကိုင်းကိုဓာတ်ဆင်ပြီးတော့ငါးတွေမြူးလောင်ဓာတ်ရိုက်လိုက်တာပြီးတော့ငါးတွေတက်လောင်အောင်လဲဓာတ်သဘောနဲ့အမိတ်ပေးပြီးတော့ခေါ်တင်လိုက်တာပါအသေးစိတ်ပြောရင်တော့ဦးလေးတို့နားမလဲပါစိုးရင်လို့ပါအေးပါကွာရပါတယ်ကဲဧည့်သည်ဆိုတော့လေဧည့်ခံရမှာပေါ့တို့နဲ့အတူတူထမင်းစားတော့ပါအောင်ကွာမစားတော့ပါဘူးဦးလေးတို့နဲ့အတူတူထမင်းမစားဝင်ပါဘူးဗျာဆိုင်းရစာကတော့ထွက်သွားမလို့လို့တော့ကိုအေးကလည်းသူ့အိမ်ကိုခေါ်သွားတာပေါ့ကျုပ်လည်းလက်ထဲကငါ့ကိုကိုပြစ်ပေါ်ချလိုက်ပြီးတော့ဥပဒါနာကိုကတ်လိုက်တယ်ဥပဒါသူပြောတာဟုတ်ရဲ့လားဗျအေး
ငါအကဲခတ်ပုံရတော့စုံတို့ကဝေတို့မဟုတ်ပါဘူးကွာအောင်ရှင်မင်းရောဘလို့မြင်လဲဦးအောင်ရှင်ကလည်းခေါင်းညင်လိုက်တယ်လေလောကမှာငါတို့မသိသေးတဲ့ပညာတွေဆိုတာအများကြီးရှိတယ်မလားဒီလူငယ်ကတော့ရိုးပုံရပါတယ်သူပြောတာဖြစ်နိုင်ပါတယ်ကွာဥပဒါတို့ရိုးတယ်ဆိုတော့မှကျုပ်လည်းစိတ်ချနိုင်တာပေါ့ဗျာဆိုင်းရစာကတော့ဥပဒါတို့နဲ့မစားချင်ဘူးဆိုတာနဲ့မခင်ကြီးကလည်းထမင်းတဝိုင်းစီစဉ်ပေးပြီးကိုအေးတို့အိမ်ကိုပို့ပေးရတာပေါ့ကျုပ်လည်းထမင်းစားနေတာပေါ့ဗျာဒါပေမဲ့ထမင်းသွားပို့တဲ့မခင်ကြီးကကျုပ်တို့ထမင်းစားပြီးတာတောင်ပြန်မလာဘူးဗျကျုပ်လည်းမခင်ကြီးကိုစားထမင်းပကံကြီးတင်ပေးရတာပေါ့ဗျာဒီလိုနဲ့တနားရီလောက်ကြာတဲ့အချိန်လဲမခင်ကြီးကပြန်မလာဘူးဦးအောင်ရှင်ကလည်းမျက်မှောင်ကျုံနေလေဒါနဲ့ပဲဖိုးတွန်တီကိုလွှတ်လိုက်တာပေါ့ဖိုးတွန်တီလည်းပြန်မလာပြန်ဘူးဗျနောက်ဆုံးတော့ကျုပ်ကိုကြည့်တယ်ဥပဒါလည်းကျုပ်ပခုံးကိုပုတ်ပြီးတော့မောင်အေးတို့ခင်ကြီးတို့အိမ်ထဲမှာဘာလုပ်နေလဲဆိုတာမင်းသွားပြီးတော့စနီးနာကြည့်ကွာကျုပ်လည်းဥပဒါခိုင်းတာကိုအေးတို့အိမ်ကိုထွက်လာခဲ့တာပေါ့ကိုအေးတို့အိမ်ပေါ်တက်မယ်ပြင်လိုက်တော့အိမ်ပေါ်မှာစကားတွေပြောလိုက်တဝါဝါနဲ့ရီလိုက်နဲ့အတန်ကြီးကြားတာကျုပ်အိမ်ပေါ်တက်တော့ဆိုင်းရစာကတော့အိမ်ဦးကန်းမှာအခန်းသားထိုင်နေတာဗျသူ့နားမှာတော့ကိုအေးနဲ့မခင်ကြီးကထိုင်နေတာဆိုင်းရစာကိုအေးရဲ့လက်ကိုကင်ကြည့်ပြီးတော့ခမရတချိန်ကအတော်ကိုစွေးတန်းခဲ့တဲ့လူတယောက်ပဲခမရကောင်းတဲ့လူနဲ့ပေါင်းဖက်ရလို့သာလူကောင်းအဖြစ်ပြောင်းလဲသွားတာဟာမှန်လိုက်တာဆရာကြီးတိတ်မှန်တာပေါ့ဗျာကျုပ်ကလည်းအနားမှာဝင်ထိုင်လိုက်တယ်လေကိုအေးကိုဆိုင်းရစာကတော့ဘေးရင်နေဟောပေးနေတာပြီးတာနဲ့သူကအိတ်ချင်တယ်ပြောတော့မခင်ကြီးကခေါင်းအစ်စ်နဲ့အိတ်ရာတွေပြင်ပေးပြီးအနောက်ရှက်ဖြစ်မှာဆိုလို့လေကျုပ်တို့လည်းအိမ်မောကနေဆင်းခဲ့တာပေါ့မခင်ကြီးကတော့အတော်ကိုပျော်နေတဲ့ပုံပဲပြုမှန်လိုက်တာဒီဆရာလေးဘေးရင်ဟောတာလေမသိရင်ဘေးနားကနေပြီးတော့ထိုင်ကြည့်နေသလိုပဲနှင်းကြီးကိုတော့သွားပြောင်းမှာပါမခင်ကြီးထွက်သွားတော့ကျုပ်လည်းကိုအေးကိုလက်တော့ရတာပေါ့ကိုအေးဟုတ်ရဲ့လားဗျဟာအေးကွာဒါနဲ့သူပြောတော့ခမရလူစိုးဆိုကိုအေးကလည်းတစ်ချက်တွေးဝေသွားတယ်လေမင်းကငါပြောရင်မင်းယုံကျင်မှလည်းယုံလိမ့်မယ်တစ်ချိန်ကမြင်းစာရွာမှာငတ်အေးဆိုရင်မသိတဲ့သူမရှိသလောက်ပဲကွာအရက်တော့ဖဲရိုက်ကြက်တိုက်နဲ့မကောင်းတာမှန်သမျှလောက်တဲ့လူပေါ့ကွာဒီကြားထဲမှာလက်ရဲဇရဲနဲ့မို့လို့လေရိုက်ကြနှက်ကြပြီးဟေ့ဆိုရင်ငါထိတ်ဆုံးอ่ะကွာဗျာဟုတ်ရဲ့လားကိုအေးရငါမင်းကိုမလိမ္မာဘူးအလက်ကောင်ညာငါခင်ကြီးနဲ့တွေ့ပြီးတော့မှအရာရာပြောင်းလဲသွားခဲ့တာဟာငါရှိလို့သာကြားရတယ်ကိုအေးရကျုပ်ဖြင့်တိတ်တော့မယုံချင်ဘူးဗျမခင်ကြီးတရင်ဖြတ်လို့လဲဆိုင်းရစာတရားကိုဟောတာပြောတာတိတ်မှန်တယ်ဆိုတဲ့တရင်ကလေရွာထဲကိုချက်ချင်းဆိုသလိုပြန့်နှံသွားတာမိမတွေဆိုတာလေဘေးရင်တို့ဘာလို့ဆိုရင်တိတ်ပြီးတော့ဝါသနာပါတယ်မလားဒါနဲ့ပဲညနေရောက်တော့တကြီးကတော်ကကိုအေးတို့အိမ်ကိုရောက်ချလာပါရောဘေးရင်မေးဖို့လာခဲ့တာပေါ့ဆိုင်းရစာလည်းခက်ချီချီပဲပြုလူများကြားမှာတော့ဘေးရင်မဟောချင်ဘူးတဲ့ဒါနဲ့ပဲတိကျင်လို့လိုက်လာကြတဲ့လူတွေကိုအိမ်မောကနေနှင်ချပြီးတော့တကြီးကတော်တယောက်သေးကိုတီးတန့်ဟောတာတကြီးကတော်ကပြန်ဆင်းလာတော့မျက်ရည်လေးဆန်းဆန်းနေဗျကျုပ်တို့လည်းတိကျင်တာနဲ့သူ့စီကိုပြေးသွားကြတာပေါ့မှန်တာတော့ပြောမနေပါနဲ့မသိရင်ဘေးနားကနေကြည်နေပြီးပြောနေတယ်လို့ကိုထင်ရတာဟဲ့ငါအေးဒီဆရာလေးကိုနင့်အိမ်မှာမထားနဲ့တော့ငါအိမ်ကိုပင့်သွားမယ်တကြီးကတော့ပင့်သွားလို့လဲဆိုင်းရစာကတော့တကြီးအိမ်ကိုလိုက်သွားတယ်ဆိုတော့ဗျာဆရာဆိုင်နောက်နေ့မနေ့ရောက်တော့တေဝါလုံးဘယ်နာသွားဆရာဆိုင်ဆိုတဲ့သတင်းတွေကြီးပဲကြားရတာဗျသူဟောတာတွေကလည်းတိတ်မှန်တယ်ဆိုပဲလူတယောက်ကိုဟိုးရဲ့ငယ်ကျိုးငယ်နာစပြီးတော့သူတို့တယောက်တည်းလှည့်ဝက်ထားတဲ့အကြောင်းအရာတွေကိုတော့သိနေတာဗျဒီတော့လဲဆရာဆိုင်ဆိုပြီးတော့နာမည်ကြီးပြီပေါ့ဗျဟောတာတောင်မှအလက်ကားတော့မဟုတ်ဘူးဗျတခါဟောတရားတဲ့ဒါလဲဘေးလေးဝါသနာပါတဲ့လူတွေကလည်းချစ်ကိုပြီးတော့ပေးကြတာပေါ့တရားဆိုတာခုခေတ်ဆိုရင်တော့9000 3သိန်းလောက်တော့တန်တာပေါ့ဗျကျုပ်ကလည်းဘေးရင်ဟိုတော့ဝါသနာတော့မပပါဘူးသူတို့တကယ်မှန်နေဆိုရင်တော့ကျုပ်သိကျင်တာတခုရှိဒါနဲ့ပဲကျုပ်မှကြံတဲ့ငွေလေးတွေကနေငွေ100စုပြီးတော့ထွက်ခဲ့တာပေါ့ကျုပ်ရောက်တော့တကြီးအိမ်ကလည်းအလူအိမ်ကြီးလိုလားစီကားနေတာဗျရော်တွေကလူတွေဆိုတာလည်းတန်းစီနေတာပဲကျုပ်ဘေးရင်သွားမိတော့မခင်ကြီးတို့ညီမကိုတွေ့တယ်ဗျအလက်ကနင်ရောဘေးရင်လာမိတာလားကျုပ်လည်းလူမိသွားတာနဲ့ခေါင်းညိတ်လိုက်တာပေါ့မခင်ကြီးတို့ညီမရောဘေးရင်လာမိတာလားဒါနဲ့မခင်ကြီးကိုတနေ့ကဟောပြီးပြီမလားမခင်ကြီးကလည်းကျုံနာကိုကတ်လာတယ်လीအဲ့ဒီတော့နင့်ကိုအေးရှိနေလို့တချို့အရာတွေကိုမဟောပေးလိုက်ဘူးဟာဘေးရင်ဆိုတာလည်းတယောက်တည်းမီးမှကောင်းတာမလားကျုပ်ရောက်တော့မနက်9 နာရီလောက်ပေါ့ဗျာကျုပ်အရှိမလူ90လောက်ရှိတယ်ဗျတယောက်မေးဖို့အိမ်မော်တက်သွားလိုက်မကြခင်အဲ့ဒီလူပြန်ဆင်းလာပြီးတော့ဘလောက်မှန်ကြောင်းဘလောက်တိကျကြောင်းနေပြန်ပြောလိုက်
တန်းစီနေတဲ့လူတွေကလည်းနားထောင်ပြီးတော့အံ့ဩကြတာပေါ့ကျုပ်လက်ရောက်တော့ကျုပ်လဲတက်သွားတာပေါ့တကြီးအင်ကလည်းအုတ်တိုက်ကြီးဗျအဲ့ဒီအုတ်တိုက်ကြီးရဲ့ခေါင်းရင်းဘက်ကအခန်းကိုဘေးတင်ခန်းအဖြစ်ပြောင်းလဲထားတာဆိုင်းရစာလည်း3ရက်အတွင်းတိတိတတ်တာပြောင်းလဲသွားတယ်လေချက်အင်းအကောင်စားနဲ့ဘန်ကောက်ပစိုးပြောင်ပြောင်လက်ကလည်းဝှက်ထားသေးတာဗျရုပ်ကလည်းလူရည်တန့်ဆိုတော့ပြင်လိုက်ဆင်လိုက်တော့တော်တော်ကိုကြည်ကောင်းသွားတယ်ဗျသူကလည်းကျုပ်ကိုထိုင်ဖို့ပြောတော့ကျုပ်လည်းထိုင်ချလိုက်တာပေါ့ကျုပ်မေးချင်တာကတော့ကျုံမပြောရသေးခင်ဆိုင်းရစာလက်ကပြတယ်ပြီးတော့လေမင်းမေးချင်တဲ့မေးခွန်းကိုငါသိပြီးသားပါမင်းကတကယ်တော့တရေပေါ်အိတ်တရေနားစားဆိုတဲ့ခွေးလိုကြင့်ကျင်တဲ့အကောင်မဲကွာကျုပ်ကိုခွေးလိုပြောတော့လေကျုပ်လည်းဒေါသထွက်သွားတာခမရဘာတွေပြောနေရလဲခမရကျုပ်တို့အကြောင်းဘလောက်သိလို့လဲသိတာပေါ့ကွာမင်းနဲ့တွဲနေတာစုံအဖိုးကြီးမင်းနေတာအရှိဘက်ဇီးကုန်းရွာမင်းတို့ဒီရောက်တော့စုံအဖိုးကြီးရဲ့တငယ်ချင်းအိမ်မှာတဲနေတာမလားနေပါဦးစုံအဖိုးကြီးရဲ့နာမည်ကဘာပါလိဆိုင်းရစာတစ်ချက်စဉ်းစားလိုက်ပြီးတော့တာတယ်မလားကွမင်းတို့ကတော့ဥပဒါလို့ခေါ်တယ်သူ့တငယ်ချင်းကဥအောင်ရှိန်စီမှာသမီး2ယောက်ရှိတယ်သမီးအငယ်မမနှင်းကြီးတဲ့မင်းကသူ့ကိုကြံ့နေတယ်မလားအခုလာတာလဲမင်းနဲ့သူနဲ့ညာမလားဆိုတာကိုသိချင်လို့လာခဲ့တာမင်းအိတ်ကက်ထဲမှာ100ပါတယ်အစိတ်တန်1ရွက်20တန်2ရွက်5ချက်တန်2ရွက်5ချက်တန်1ရွက်ကတောက်နားမှာဆက်လိမ့်မီးကပေါက်နေသေးတယ်လေဆိုင်းရစာလည်းဗဇက်ကနေခရားရေလွတ်တယ်လို့ဇက်တိုက်ပြောမှတော့ကျုပ်ဖြစ်နားထောင်ရင်းနဲ့လန့်သွားတာဗျကျုပ်လည်းမယုံလို့အိတ်ကက်ထဲကပတ်စံကိုထုတ်လိုက်တယ်သူပြောတဲ့အတန်တိုင်းပဲဗျကျုပ်ထဲ့လာတာဒါပေမဲ့သူပြောသလို5ချက်တန်1ရွက်ကတော့မီးပေါက်မပေါက်ကျုပ်တော့မသိဘူးဗျဒါနဲ့ပဲ5ချက်တန်ကိုထုတ်ပြီးကြည့်လိုက်တော့သူပြောတဲ့အတိုင်းပဲဗျဆက်လိမ့်မီးဝါကြပြီးတော့မီးပေါက်ရလေးတေးသေးလေးဖြစ်နေတာကျုပ်လည်းပတ်စံကိုကြည့်လိုက်ဆိုင်းရစာကိုကြည့်လိုက်နေပေါ့စိတ်ထဲကရှိတဲ့အတိုင်းဆိုရင်တော့ဆိုင်းရစာကိုကြည်ညိုလွန်းလို့လဲထိုင်ပြီးတော့ပါကြော့ကျင်တာငါပြောတာဟုတ်တယ်မလားကွဟုတ်ပါလေဒါဆိုရင်မင်းသိချင်တဲ့အကြောင်းကိုငါဟောပေးမယ်မင်းနဲ့သူနဲ့ကဘယ်တော့မှမဖြစ်ဘူးမင်းတို့2ယောက်မှရေစက်မပါဘူးကန့်မပါဘူးဒီတော့မင်းချိန်နေမင်းသိပြီးတော့နောက်ဆုတ်လိုက်တာကောင်းမယ်မဟုတ်ရင်တော့တစ်ဖက်သက်ဆွဲလန်းစိတ်နဲ့မင်းခံစားရလိမ့်မယ်ကျုံလဲဘာမှမပြောတော့ပဲစိတ်တက်ကြနေလက်ထဲကပတ်စံတရားကိုသူ့ရှိရငွေဖလားတွေကိုပြစ်ထည့်ပေးလိုက်တာပေါ့ဗျာငွေဖလားထဲမှာလည်းပတ်စံနေပြည့်လို့ဗျကျုံလဲခေါင်းဝဲဆိုင်ချပြီးတော့အိမ်ပြန်ခဲ့တာပေါ့မနှင်းကြီးနဲ့မက်ခင်ကြီးကတော့စကားပြောတိုင်းလဲအဲ့ဒီဆရာဆိုင်ကြောင်းပဲပြောနေတော့တာကျုပ်ကလည်းကျုပ်အနာဂတ်ကိုကျုပ်သိပြီမှုလို့လေမနှင်းကြီးကိုငေးပြီးတော့ပဲကြည်နေမိဟေးလက်ကဘာဒီမိုက်နေရလဲကွာမဟုတ်ပါဘူးဗျာဒီလိုပါပဲတေးကြတာတော့ဆရာဆိုင်ကမင်းကိုတခုခုဟောလိုက်ပြီးနဲ့တူတယ်ကွာဥပဒါလဲဘေးရင်တက်သလားတော့မသိဘူးဗျကျုပ်စိတ်ကိုသိနေတယ်လို့ပဲကျုပ်လဲဘာမှပြန်မပြောတော့ပဲမျက်နှာသေးလေးနဲ့ထိုင်နေလိုက်တယ်လေအဲ့ဒါထက်ငါထူးကြတာတခုပြောချင်တယ်ကွာဟာဘာထူးကြလို့လဲဥပဒါရဲ့ဒီရက်ပိုင်းမှာမမြင်အပ်တဲ့အရာတွေရွာထဲကိုလှည့်ပြီးတော့တွားနေတာမမြင်အပ်ဘူးဆိုတာဘာတွေလဲပြောရရင်တော့အစုံပေါ့ကွာညဆိုရင်ရွာထဲကိုလှည့်ပြီးတော့တွားနေတာကွာအိမ်ချိုအိမ်เจ้าပါမကြံတွားနေကြတာအဲ့ဒါဘာထူးကြလို့လဲငါထင်တော့ဒါကတော့သွေးရိုးသားရိုးမဖြစ်နိုင်ဘူးဟိုရက်ကမှပြုံးစားကြီးရွာကိုရောက်လာတဲ့ဆရာဆိုင်နေများတက်ဆိုင်နေမလားလို့ပဲကျုပ်ရဲ့မျက်လုံးတွေလည်းအယောင်လက်သွားတယ်လေဒါဆိုဆရာဆိုင်ကမယိုးသားဘူးပေါ့အဲ့ဒီလိုလည်းပြောလို့မရဘူးလေကွာဒါနဲ့ဥပဒါတို့သူ့ကိုစစ်ကြည့်တော့ရိုးပါတယ်ဆိုမင်းသားလည်းအောင်ပြောရရင်တော့ဒီပညာရက်တွေကဘသူကဘာဆိုတာအကြည့်နဲ့တင်တိကိုခတ်တယ်ကွာတေးသေးချာချာစမ်းသက်စစ်ဆေးမှတိနိုင်မှာဒါဆိုရင်ဘလို့စမ်းရမှာလဲသူ့ရဲ့သပင်တကြီးလောက်ပဲဖြစ်ဖြစ်ရအောင်ရှာခဲ့ကွာကျုပ်ကလည်းခေါင်းညှိလိုက်တယ်လေဘာပဲပြောဒီလူကလူတွေကိုလိန်ညာနေတာလို့ကျုပ်ကလည်းစိတ်ထဲမှာထင်သွားမိတကယ်တမ်းသူပြောတာတွေကမှန်ကျင်မှလည်းမှန်ပါပြီးတော့ဒီလူလိန်ဆိုတာကိုမနှင်းကြီးတို့သိသွားအောင်တက်တရားလည်းပြကျင်သေးတာနေ့လေကြတော့မနှင်းကြီးတို့ညီမစံပြရင်းနဲ့အဲ့ဒီအကြောင်းတွေပဲပြောနေတာပြောကျုပ်လည်းနာကြမြင်ကတ်တယ်လို့နဲ့ဥအောင်ရှင်ရလည်းကြည့်မရပါဘူးရတယ်ဟဲ့သမီးနင်တို့ကလည်းစုံလိုက်တာနဲ့အဲ့ဒီဆရာဆိုင်ဆိုတဲ့စကားနှုတ်ကကိုမချဘူးနော်မနှင်းကြီးကလည်းပြုံးလိုက်တယ်လေအဖေကလည်း तू ကတကယ်စွမ်းတာ哦ဟာငါညီးဖေပါငါလည်းစွမ်းပါတယ်ဟဲ့အဖေစွမ်းတာနဲ့ तू စွမ်းတာတူမှမတူတာအဖေတောင်မှသူ့လို့ဘေးတင်ဟောတတ်လို့လားမနှင်းကြီးရဲ့စကားကိုတော့ဥအောင်ရှင်ကနာသွားပုံရတယ်ဗျမနှင်းကြီးကလည်းဆရာဆိုင်ကြောင်ပြောလေလေ
ကျုပ်ကတော့ဒေါသထွက်လေပေါ့အေးတွေ့ကြသေးတာပေါ့မမနှင်းရဒီလူကလူလိန်ကြီးတယောက်ပါဆိုတာမမနှင်းသိအောင်လို့ကျုပ်စောင့်ပြီးတော့ဖမ်းပြသေးတာပေါ့အဲ့ဒီနေ့ညနေပဲရွာတွေကလူတွေရုပ်ရုပ်သေးသေးဖြစ်ကုန်ကြတယ်ဗျအဲ့ဒါကတော့ရင်မောင်ပဲရင်မောင်လဲဆရာဆိုင်ကိုကြည့်နေရပုံရတယ်ဒါနဲ့ပဲစေးချိန်လုံးကြီးကင်ပြီးတော့တကြီးရဲ့အိမ်ရှိမှာတွားပြီးတော့စိန်ခေါ်တာပေါ့ဟဲ့ကောင်အောက်လန်းငါဆိုင်မင်းထွက်ခဲ့စမ်းရင်မောင်ကတော့စေးချိန်လုံးကြီးနဲ့အိမ်ကိုချိန်ပြီးတော့ပြောနေတာဟေးအောက်လန်းကောင်မင်းအောက်လန်းကြီးတွေတုံးပြီးတော့တို့ရွာကိုလှည့်စားတာတော်တော့ပြီကွာအခုထွက်လာခဲ့စမ်းမင်းရဲ့မျက်နှာဖုံးကိုငါဆွဲချွတ်ပြရင်မောင်ပြောဆိုနေနေနဲ့မကြခင်မှာတကြီးအိမ်မောကနေဆိုင်းရစားတော့ဟန်ပါပါနဲ့ဆင်းလာတယ်ဗျခမရဆွဆွဲနေတာတွေတခုမှမဟုတ်ဘူးရတယ်လေဒါဆိုလေတရွာလုံးရဲ့အရှိမခမရဘာကောင်လဲဆိုတာကြုတ်ပြသေးတာပေါ့မင်းမားနေပြီကွာငါအခုတက်တဲ့ပညာတွေဆိုတာငါတက်သက်လုံးစီးပူးလေ့လာခဲ့တဲ့ပညာတွေနောက်ပြီးတော့တကယ်ကြင့်ကြံပြီးတော့တက်မြောက်ခဲ့တဲ့ပညာရက်တွေမင်းငါ့ကိုအောက်လန်းလို့မစော်ကားနဲ့ဆိုင်းရစားလေပြန်ပြောတာပေါ့ရင်မောင်လေဟပ်ပရီမောလိုက်ဟာကောင်းပြီလေဒါဆိုရင်မင်းကအောက်လန်းဟုတ်မဟုတ်ကိုငါစမ်းမယ်ဟာမင်းကြိုက်တယ်လို့စမ်းနိုင်ပါလေရင်မောလေသူ့လက်ဘေးမှာဆွဲထားတဲ့ကြုတ်ကလေးကိုပြပြီးတော့ဒီထဲမှာဆေးတော်ကြီးရှိမင်းသာအောက်လန်းမဟုတ်ဘူးဆိုရင်ဒီကြုတ်ကိုကန်ရဲရမယ်ရင်မောင်ပြောလိုက်တော့ဆိုင်းရစားလေတစ်ချက်တွန့်သွားပုံရတယ်ဗျဟာပါလေမင်းကမင်းလိန်ညာတွေပေါ်မှာဆိုတော့ကြောက်နေပြီလားကွာရင်မောင်စိန်ခေါ်လိုက်တော့ဆိုင်းရစားစိတ်ဆိုးသွားတယ်ဗျပြီးတော့ရင်မောင်စီကိုလမ်းလျှောက်လာပြီးလက်ဝါးဖြန့်လိုက်တယ်ပေးစမ်းမင်းရဲ့ဆေးတော်ကြီးရင်မောင်လည်းကျုပ်ကိုဖြုတ်ပြီးတော့ဆိုင်းရစားရဲ့လက်ထဲကိုထည့်ပေးလိုက်တယ်ဆိုင်းရစားလည်းကျုပ်ကိုကင်ထားပြီးမဲ့ဘာမှမဖြစ်ဘူးဗျရင်မောင်တော့တော်တော်လေးအံ့ဩတော်တာလေဟာမဖြစ်နိုင်ဘူးအောက်လန်းဆိုရင်တော့မင်းကင်နိုင်မှာမဟုတ်ဘူးလေဟာမင်းရှိမှတည်းငါကင်တာပဲမဟုတ်ဘူးလားကွာဆိုင်းရစားလည်းတရွာလုံးကလူတွေမြင်အောင်လက်ကိုမြှောက်ပြတယ်ရွာသားများလည်းရင်မောင်းကိုတီတိုပြောဆိုနေကြတာပေါ့မဖြစ်ဘူးမင်းဒါတခုခုလှုပ်ထားတာဖြစ်ရမယ်ဒါဖြစ်ရင်မင်းစမကိုမျိုးနိုင်လားဆိုင်းရစားလည်းခေါင်းညှိလိုက်တယ်လေလုံဆန်းပါကွာငါပညာနှိမ့်ကြတဲ့အောက်လန်းပညာမဟုတ်ဘူးကွာမြင့်မြတ်တဲ့အထက်လန်းစဉ်ပညာပဲရင်မောင်းအိတ်ကထဲဟာစမပြားလေးကိုထုတ်လိုက်တယ်ပြီးတော့စမကိုလိပ်ပြီးတော့တခုခုကိုရုပ်ဖတ်သေးတာနောက်တော့စမကိုအသေးလေးဖြစ်အောင်လုံးလိုက်တယ်မင်းသာအောက်လန်းမှန်ရင်ဒီစမပါဇက်ထဲရောက်တာနဲ့မင်းတကိုယ်လုံးပူလာလိမ့်မယ်ဆိုင်းရစားလဲရင်မောင်ပေးတဲ့စမကိုယူပြီးပါဇက်ထဲကိုပြစ်ထည့်လိုက်တယ်ဗျအားလုံးကလည်းဘာဖြစ်မလဲဆိုပြီးငြိမ်နေကြတာပေါ့ဒါပေမဲ့10မိနစ်လောက်ကြာတဲ့အထိဘာမှကိုမဖြစ်ဘူးကဲငါအောက်လန်းမဟုတ်ဘူးဆိုတာယုံပြီလားရင်မောင်လဲဘာပြောမှန်းကိုမသိတော့ဘူးလေရွာသားတွေကလည်းရင်မောင်ကိုတယောက်တစ်ခွန်းနဲ့ဝိုင်းပြောကြတာတချို့ဆိုရင်ဆဲကြသေးရလေဒါနဲ့ပဲရင်မောင်လဲလူအုပ်ကြားထဲကနေခြေလန်းကျဲကြီးနဲ့ထွက်သွားတော့တာဆိုင်းရစားတော့တရွာလုံးကိုပြုံးပြရင်ကဲဘာမှလည်းမဆဲဆိုကြပါနဲ့ဗျာကျုပ်အောင်မြင်နေတာကိုမနာလို့လုပ်တယ်လို့ပဲမှတ်ပါတယ်အပင်မြင့်လေတိုက်ခမ်းလေပေါ့ဗျာဆိုင်းရစားပြောလိုက်တဲ့ခါမှာတော့တရွာလုံးကလက်ခုပ်တီးပြီးတော့ဆိုင်းရစားကိုချီးကျူးကြတယ်ရင်မောင်လှုပ်လိုက်တာကတော့ဆိုင်းရစားကိုမထိပဲနဲ့ပို့ပြီးတော့တောင်မှကောင်းသွားသေးတယ်ဗျရင်မောင်ကလည်းရွာထဲမှာဆရာတဆူနီးပါဖြစ်ခဲ့တာဒါပေမဲ့အခုတော့တရွာလုံးရဲ့အပြောဆိုခံနေရပြီလေရင်မောင်ဒီလိုဖြစ်တော့သူ့ဆရာဦးအောင်ရှင်ခေါင်းကိုတက်ဆောင်တာပေါ့ဦးအောင်ရှင်ကလည်းဆိုင်းရစားကိုမနာလိုတာနဲ့သူ့တပည့်ကိုလှုပ်ပြီးတော့စိန်ခေါ်တလူလိုနဲ့ရှောက်ပြောနေကြအဲ့ဒီညမှာပဲရင်မောင်ကတော့ဦးအောင်ရှင်ရဲ့အိမ်ကိုရောက်လာပြီးတောင်းပန်ရှာတယ်ကျွန်တော်မှားသွားပါတယ်ဆရာကြီးအေးမင်းကစိတ်လိုက်မှန်းပါနဲ့လောက်တာဟုတ်ကွာတကယ်ဆိုရင်ဒီလိုအကြမ်းနည်းနဲ့ဖြည့်ရှင်းเสียအကြောင်းမရှိဘူးမင်းအမှားကျူးလွန်ခဲ့တဲ့အတွက်မင်းကိုငါဒဏ်ခတ်မယ်လို့ပါဆရာကြီးဟာကျုပ်ခံယူရမယ်ကျုပ်ကြောင့်ဆရာကြီးကထိခိုက်ရတဲ့အတွက်လေကျုပ်ဆရာကြီးပေးတဲ့အပြစ်ကိုပျော်ပျော်ကြီးခံပါမင်းကို3လပညာပိတ်မင်းငါတို့ပညာကိုအသုံးချခွင့်မရှိနောက်ထပ်ပြီးတော့လေအဲ့ဒီလူနဲ့လေတွားပြီးတော့မပတ်သက်ရဘူးရင်မောင်ကတော့ဥအောင်ရှင်ကိုကုန်းပြီးတော့ကြော့တယ်ဗျအိတ်ခမ်းတကောက်မှာထိုင်နေတဲ့မနှင်းကြီးကတော့ရင်မောင်ကိုစားမတက်ဝါမတက်မျက်စောင်းတွေထိုးနေတာကြောက်ဖို့တော့ကောင်းသေးတာဗျစကားတစ်ခုရှိတယ်ဗျကိုရန်သူရဲ့ရန်သူဟာကိုရဲ့မိတ်ဆွေပဲတယ်လေဒါကြောင့်လေကျုပ်လည်းရင်မောင်ကိုတိတ်ကြည့်မရပါနဲ့သူ့ကိုသွားကက်ရတာပေါ့ဗျာရင်မောင်လည်းသူ့အိမ်မှာတကားပိတ်ပြီးတော့အိမ်ရင်းအောင်းနေတာတချို့ရွာသားတွေဆိုရင်လည်းရင်မောင်အိမ်ရှိရနေអော်ပြီးတော့ဆဲနေကြတာပဲ
ယောကိုရင်မောင်တကားဖွင့်မအောင်ဗျာခမရထဲမှာရှိတာကျုပ်သိပါတယ်ကျုပ်ထန်ရန်ကိုတပုံပုံထုပေမဲ့ရင်မောင်တော့တကားမဖွင့်ဘူးဗျဒါနဲ့ပဲကျုပ်လဲသူထွက်လာအောင်နီလန်သုံးရတာပေါ့ယောကိုရင်မောင်ဆရာကြီးရှင်ကအရေးကြီးတာပြောစရာရှိလို့တဲ့ဆိုင်းရစာအကြောင်းဆိုလာပဲခမရထွက်ခဲ့စမ်းပါဗျာအဲ့ဒီလိုပြောတော့မှပိတ်ထားတဲ့အိမ်တကားလဲဟုံငနဲ့ပွင့်သွားတာကျုပ်လဲအိမ်တကားပွင့်သွားတာနဲ့အိမ်ထဲကိုဝင်ခဲ့တာပေါ့ရင်မောင်အိမ်ကလည်းတက်တက်ရဲရကလေးဗျဖះเจ้าဆောင်ထဲမှာပန်းနေရလဲဝေစားနေတာပဲအိမ်ထဲကိုပြေးဝင်လာတဲ့ကျုပ်ကတော့ကိုရင်မောင်ကတော့ကြည့်ပြီးတော့အံ့ဩနေတာဟေ့ဆရာကြီးကခေါ်လို့ဆိုဟာဗျာအဲ့ဒါရှောက်ပြောတာခမရဒီလိုပြောမှတကားဖွင့်ပါလေရင်မောင်လည်းတော်တော်ကိုစိတ်ပြက်သွားပုံရတယ်ကျုပ်လည်းအိမ်ကိုလှည့်ပတ်ကြည့်ပြီးတော့ဒါနဲ့ဒီအိမ်မှာခမရတယောက်တည်းနေတာလားမဟုတ်ဘူးကွငါအမေရယ်ငါညီမရယ်ရှိသေးတယ်ဒါပေမဲ့အခုတော့အိမ်ကနေဆင်းသွားကြပြီလေငါဖြစ်ခဲ့တဲ့ဖြစ်ပျက်ကြောင့်တရွာလုံးကပြောဆိုနေတာကိုမခံနိုင်လို့မနေ့ကပဲသူ့အမျိုးတွေရှိတဲ့ရွာဘက်ကိုထွက်သွားကြပြီရင်မောင်တပြင်းချပြီးတော့ကျမ်းမြေပေါ်မှာထိုင်လိုက်တယ်ကျုပ်ကလည်းရင်မောင်နာကပ်ပြီးတော့ဒါနဲ့ကျုပ်မေးစရာရှိလို့ဗျခမရဘလို့လုပ်ပြီးတော့ဆိုင်းရစာအောက်လမ်းမှာလို့ကောက်ချက်ချရတာလေငါစိတ်ထဲမှာထင်နေတယ်ကွပြီးတော့လေအစီရင်တွေကိုလည်းတွေ့ဟာဘလို့အစီရင်လဲဗျအေးငါတကြီးအိမ်ကိုတေးသေးချာချာလေးလာခဲ့ပြီးပြီလေးလာကြည့်တဲ့အခါမှာအိမ်တိုင်းနေမှာစာတွေရေးချစ်ထားတယ်ကွပြီးတော့အိမ်မော်တက်တဲ့လှေကားနင်းများတွေမှာလဲအောက်ဖက်တွေမှာလဲစာတွေရေးထားတာဒီလိုယုံညံ့တဲ့နေရာနှိမ့်ကြတဲ့နေရာမှာဘယ်အထက်လန်းသမားမှအစီရင်မလုပ်ဘူးလေဟာခမရပြောတာတော့ဟုတ်လို့လေဗျကျုပ်ပြောတော့ရင်မောင်းလဲအံ့ဩတော့ပုံရတယ်လေသူပြောတာကိုကျုပ်ပဲယုံတာဟုတ်ဗျဟာမင်းကဘာသိထားလို့လဲဆိုင်းရစာကျုပ်တို့နဲ့စတွေ့တော့သူလှုပ်ပြတဲ့ငါးဖန်းကြီးကအထက်လန်းကြီးတော့မဖြစ်နိုင်ဘူးကျုပ်ချင်းအောက်လန်းမဟုတ်ရင်တောင်စုံမဲနေမှာဗျပြီးတော့သူကျုပ်တို့နဲ့တွေ့တော့ပြောတာကြတော့ကျင့်စဉ်တစ်ခုကိုတောထဲမှာအချိန်ကြာကြီးကျင့်ခဲ့တယ်လို့ပြောတယ်ကျုပ်စကားကြတော့ရင်မောင်းလဲခေါင်းတက်ဆက်ဆက်ညှိနေလေဟာမင်းပြောတာလည်းဖြစ်နိုင်တယ်ဒါရင်ဘယ်ကမလဲဗျာဥပဒါကလည်းသူ့ကိုသင်္ကာမကိန်းဖြစ်နေတယ်တဲ့အဲ့ဒါသူဘာကောင်လဲသိအောင်သူ့ရဲ့သပင်ကိုလိုတယ်ဗျရင်မောင်းလည်းမျက်မှောင်ကျုံသွားတယ်ကျုပ်လည်းဆက်ပြောလိုက်တာပေါ့တကယ်လို့သူ့ရဲ့သပင်ကြီးကိုသာရရင်သူဘာလဲဆိုတာကိုဥပဒါပညာနဲ့ခွဲခြားပေးလိမ့်မယ်ဒါပေမဲ့ကျုပ်ထင်ပြောရရင်တော့ဒီဆိုင်းရစာဆိုတဲ့လူကလူကောင်းသူကောင်းတော့မဖြစ်နိုင်ဘူးသူ့ရဲ့အပြုံသူ့ရဲ့စကားပြောပုံကမယိုးဘူးလို့လည်းကျုပ်ထင်တယ်ဟာမယိုးသားတော့ရောဘယ်လိုလုပ်မလဲကွာအခုတရွာလုံးကသူ့ဘက်ပါနေပြီမလားအเจ้าမသိသေးလို့ပါဗျာပြီးတော့ကိုရင်မောင်လောက်တာလည်းနီးလန်းမှာမကြတာဗျမကောင်းတဲ့လူကိုအဲ့ဒီလိုဘွင်းဘွင်းကြီးတော့မလုပ်အောင်လေဗျာရင်မောလည်းကျုံနာကိုကတ်လာတာပေါ့အဒီတော့ငါတို့ဘာလုပ်ကြမလဲကျုပ်တို့သူ့သပင်ကိုရအောင်ရှာကြမယ်ဗျာဒါဆိုသပင်ရရင်ရောအေးသူဘာကောင်လဲဆိုတာသိရပြီပေါ့ဗျာတကယ်လို့သူသာဆုံးတယောက်အောက်လန်းတယောက်ဆိုရင်တော့ကျုပ်တို့တွေသူ့မျက်နှာဖုံးကိုလူတွေကြားထဲမှာဆွဲချွတ်ပေးကြမှာပေါ့ဗျာကျုပ်ပြောလိုက်တော့ရင်မောလည်းအားရသွားပြီးတော့အန်ကျိတ်ပြီးတော့ပြုံးနေလေဒီလိုနဲ့ပဲကိုခမောင်နဲ့ဟိုကရင်မောင်နဲ့လဲပေါင်းမိသွားတာပေါ့နောက်တစ်နေ့မနက်တော့ကျုပ်တို့ကြိုချင်းထားတဲ့အတိုင်းရွာပြင်မြစ်ကမ်းဘေးမှာတွေ့ကြတယ်ဗျကျုပ်ကအရင်ရောက်နေပြီးတော့တစ်ပင်ကြီးတစ်ပင်အောက်မှာထိုင်ဆောက်နေတာနောက်တော့ရင်မောင်လည်းရောက်လာတယ်လीရွာထဲမှာကျုပ်တို့နေရာကိုတပူပူတွဲတွဲလှုပ်နေတာကိုလူတွေတွေ့သွားတယ်လေမကောင်းဘူးမလားအခုရွာပြင်ကတော့လူသွားလူလာလဲရှင်းတယ်လीကဲငါတို့ဘယ်လိုလုပ်ကြမလဲသပင်ကိုယူရမှာလွယ်တော့မလွယ်ဘူးထင်တယ်နော်ဟာကျုပ်မှာအကြံရှိပြီးသားပါမခင်ကြီးတို့ညီမညနေရောက်ရင်ဆရာဆိုင်စားဖို့ဆိုပြီးတော့ဟင်းနေချက်ပြီးတော့ပို့တယ်ဗျကျုပ်ပြောလိုက်တော့ရင်မောင်းရင်မျက်နှာကြီးကလည်းတင်းမာသွားတာမြင်လိုက်တယ်လေဟာသူတို့ကတော့ကွာကို့အဖေကိုတော်မှအာမနာပဲနဲ့မိန်းကလေးတွေဆိုတာဒီလိုပါပဲဗျာနောက်ပြီးတော့မမနှင်းဟာစကားပြောရင်ဆရာဆိုင်ရဘလို့တော်တာဘလို့ထက်တာဆိုပြီးတော့ဗဇက်ဖျားကိုမချဘူးဗျဆိုင်ရစာလည်းအသားဖြူဖြူရုပ်ခံရလဲကောင်းဆိုတော့မမနှင်းကြိုက်လဲကြိုက်ချင်စရာပေါ့ဟာဒီကောင်လူပါဝါလို့ကွာဒေါသလည်းတိတ်မထွက်ပါနဲ့ကိုရင်မောင်ရဒီကောင်ခွေးကြမယ်နေရလဲမကြတော့ပါဘူးဟာအေးပြောသားမအောင်ကွာမင်းဘလို့လုပ်မလဲမခင်ကြီးတို့ဟင်းပိုးတဲ့အချိန်ဖိုးတွန်တီကိုထည့်ပေးလိုက်မယ်သူတို့စကားပြောနေတော့မတော်လို့တိုက်မိတယ်လို့နဲ့ဆိုင်းရသားရဲ့ခေါင်းကသပင်ကိုနှုတ်ခိုင်းလိုက်မယ်ဗျာဟာဖြစ်ပါမလားကွာဖြစ်ပါတယ်ဗျာဖိုးတွန်တီဆိုတာငကိုကလေးကမှမြောက်ရှုံးအောင်စော့တယ်ကောင်းလေးပဲနောက်ပြီးတော့ဆိုင်းရသားလည်းကလေးလောက်တာဆိုတော့အပြစ်တယ်မှာမဟုတ်ဘူး
ဖိုးတန်တီကိုငါးချက်ပေးပြီးတော့ကျုပ်ကတေးသေးဆက်ချတင်ပေးထားပြီးသားသူစီကသပင်ရလာတာနဲ့ကျုပ်တို့လုပ်ငန်းဆက်လို့ရပြီဟောကောင်းနေကွာဒါနဲ့ဘယ်တော့စမလဲဒီညနေပဲလုံပါဗျကျုပ်လည်းလိုက်သွားမယ်ခမရတော့မလိုက်နဲ့ဗျခမရနဲ့သူနဲ့ကတဲ့မှာမတဲ့လားရင်မော်ကောင်းကြီးပြီးတော့ကျုပ်ပခုံးပုတ်တယ်ဒီတခါတော့မင်းကိုပဲအားကိုးရမှာပဲခင်မောင်ရကျုပ်ကိုခင်မောင်လို့မခေါ်ရနဲ့ဗျရင်းရင်းနီးနီးဖြစ်သွားအောင်အလက်ကောင်လို့ပဲခေါ်စမ်းပါအေးကွာဒါဆိုလေအလက်ကောင်ပေါ့သတင်းကောင်းကိုတော့စောင့်နေမယ်ဟိစိတ်ချဗျာစိတ်ချကျုပ်နဲ့ရင်မောင်နဲ့လည်းတယောက်မျက်နှာတယောက်ကြည့်ပြီးဟဲ့ပရီလိုက်ကြတာပေါ့အဲ့ဒီညနေပဲကျုပ်တို့လည်းလုပ်ငန်းစကြတာပေါ့ဗျကျုပ်လည်းရေမိုးချိုးပြီးတော့ဖိုးတန်တီကိုခေါ်လိုက်တယ်ပြီးတော့ကြက်တန်3ရက်ကိုပေးလိုက်တယ်မင်းငါခိုင်းထားတဲ့အတိုင်းလုပ်နော်ဖိုးတန်တီကတစ်ကြက်တန်3ရက်ကိုယူပြီးတော့ဟာဗျာကိုကြီးပြောတော့ငါချက်ပေးမယ်ဆိုဗျမင်းကလည်းရှားတဲရှိတာဟုတ်ကွာမင်းသာဆိုင်းရစာရဲ့သပင်မွေးကိုရအောင်ယူခဲ့ဒါဆိုရင်ကြံတဲ့ငွေလည်းထက်ရမယ်လေကွာကျုပ်ဈေးကင်လိုက်တော့ဖိုးတန်တီကလည်းအောင့်တက်တက်နဲ့ခေါင်းညိနေပြီကျုပ်လည်းလဲသွားပြီလေဗျာဒါနဲ့ပဲညနေဆောင်တော့မနှင်းကြီးကအလှပြင်ဖီးလိမ့်ပြီးတော့အိမ်မောကနေဆင်းလာရိုးရိုးချီတယ်လေးဝှက်ထားပြီးတော့တနခါပကွက်ကြားလေးကွက်ထားတယ်မနှင်းကြီးကိုမြင်ရတော့လေကျုပ်ရဲ့ရင်ထဲမှာအေးရောတာဗျမခင်ကြီးကတော့မိတ်ကက်တွေဖွေးနေအောင်လူးပြီးနှက်ခမ်းကြီးရေရေကြီးလဲစိုးထားသေးတာမျက်ခုံးမွေးကိုလည်းခဲတံနက်နက်ကြီးနဲ့တရွေးဆွပြီးဆွဲထားတော့ကျွဲမြုပ်ကြီးနှစ်ကောင်ကတ်ထားသလိုပဲမဲမဲကြီးနဲ့လည်းကြည့်ရတာလဲရုပ်သိပ်ဆိုးတာဗျမခင်ကြီးကတော့သုံးစင်းကြိုင်တစ်ကြိုင်ကိုယူပြီးတော့အိမ်ကနေထွက်ခဲ့တယ်မခင်ကြီးဆရာဆိုင်စီသွားမလို့လားအေးကွ။ तू ကငါလက်ရကိုကြိုက်တယ်ဆိုလို့သာတကူးတကပို့ပေးနေရတာပါ။ဘာလဲနင်ရောလိုက်မလို့လား။လိုက်မယ်လေဗျာအပြင်းပြေပေါ့။ကျုံးနဲ့ဖိုးတန်တီလည်းနောက်ကနေမယောင်မလဲနဲ့လိုက်ခဲ့တာပေါ့။ဒါနဲ့ပဲတိတ်မကြခင်တကြီးအိမ်ရောက်ပါရော။တကြီးအိမ်ရဲ့အောက်ထက်မှာလဲဇွဲဝိုင်းခင်းထားတာ။ဖုန်းကြီး၅ပါးကိုကျွေးတဲ့ဇွဲဝိုင်းဆိုတော့လေတော်တော်ကြီးတာပေါ့ဗျာ။အဲ့ဒီဇွဲဝိုင်းတစ်ဖက်မှာဆိုင်းရစာထိုင်လို့ဗျ။သူ့အရှိရဇွဲကြီးမှာလည်းဟင်းတွေကိုစုံနေတာပဲဗျ။ရွာသူရွာသားတွေကလည်းအကျွေးမွေးကြမ်းကြက်ကတော့ရွာဖုန်းကြီးမိုင်းတောင်ဒါလောက်ဟင်းစုံမယ်လို့တော့မထင်ဘူး။အော်နှင်းကြီးရောက်လာပါလား။လာလေထိုင်။ဆိုင်းရစာပြောလိုက်တော့မနှင်းကြီးကလည်းသူ့အနားကိုသွားထိုင်ပြီးလက်ထဲကကျိုင်းကိုဖွင့်ပေးလိုက်တယ်။ဆိုင်းရစာလည်းဟင်းကျိုင်းကိုယူပြီးတော့နမ်းကြည့်တယ်လေ။ဒီဟာနှင်းကြီးကိုယ်တိုင်ထောင်းထားတဲ့မကြီးတီးတောင်းမှာကိုဆိုင်စားကြည့်ရင်ရှာလေသွားမှာ။ကောင်းတာပေါ့ဗျာ။ကျုပ်ကတော့နေတိုင်းဝက်သားကြက်သားမဲသားတွေစားလို့လာတော့မသိဘူး။အချင်းလေးအဆက်လေးတော့တောင်းတမိတယ်ဗျ။ဆိုင်းရစာကတော့မကြီးတီးတောင်းလေးကိုပကံများတွေကိုထည့်ပြီးတော့ထမင်းနဲ့စားလိုက်တယ်။ပြီးတော့လဲပါဇက်ကိုရတာခံပြီးတော့အပပနှင်းကြီးရဲ့လက်ရကောင်းပုံများဆွေမျိုးတောင်မေ့ကျင်နေဗျာ။ဒီကောင်တမင်သက်သက်ဟိတ်ဟန်လုံနေပေမဲ့မနှင်းကြီးကတော့ကျင်နဲ့နေတဲ့ပုံနေပဲဗျ။ရီမောနေတာပဲ။ကျုပ်ဖြင့်ဒီကောင်ကိုလေပင်ကြီးပဲညှစ်သက်ပစ်ချင်တာ။မနှင်းကြီးကိုဆိုင်းရစာပြောဆိုရီမောနေတာမို့လို့တကြီးကတော့နဲ့တခြားရွာမိန်းမတွေကလည်းမျက်စောင်းတခဲခဲပေါ့ဗျာ။ငါချက်လာတဲ့ကြက်သားဟင်းလေးလေးစားစမ်းမအောင်မောင်လေးရဲ့မိန်းမဝဝကြီးတယောက်ကတော့ကြက်သားကွက်ထဲကကြက်ပေါင်ကျော်ယူလိုက်ပြီးဆိုင်းရစာစီကိုအတင်းထိုးပေးတယ်ဗျ။ဆိုင်းရစာလည်းမစားချင်လို့အတင်းရုန်းကန်နေတာ။ဒီတစ်ခါဇပွဲတစ်ဖက်မှာထိုင်နေတဲ့တကြီးကတော့ကလည်းဟောတာရှင့်ကျော်ပါဆရာဆိုင်းရဲ့စားရခဲ့တယ်နော်စားကြည့်ပါဦး။မိန်းမတွေကလည်းအလူရက်နဲ့သူ့ကြွေးတာစားပါဆိုပြီးတော့ဖြစ်ကုန်ကြတာပေါ့။ဒါနဲ့ပဲကျုပ်လည်းဖိုးတန်ဒီကိုမျက်ရည်ပြလိုက်တော့ဖိုးတန်ဒီကလည်းစော့တလူနဲ့ဆိုင်းရစာစီကိုပြေးဝင်သွားတာ။ပြီးတာနဲ့ဆိုင်းရစာရဲ့ခေါင်းကိုလက်နဲ့ပြေးပြီးတော့ဆွဲမလို့လှုပ်ပါလေရောဟဲ့ကောင်ဘာလုပ်တာလဲဆိုင်းရစာអော်လိုက်တဲ့ချိန်မှာဖိုးတန်တီးရဲ့လက်ကလည်းလေးပေါ်မှာရက်သွားတယ်ဗျဖိုးတန်တီးတကောလုံးလည်းတုံငနဲ့ရက်သွားတာပေါ့ရက်သွားတာကလည်းဖိုးတန်တီးရဲ့ရက်လိုက်တာမျိုးမဟုတ်ဘူးဖိုးတန်တီးကိုတယောက်ယောက်ကတွန်းပြီးတော့တားထားတဲ့ပုံစံဖိုးတန်တီးကလည်းငါးချက်ရဖို့ရေးရှေ့ကိုလက်ဆန့်ပြီးတော့ဆိုင်းရစာရဲ့ခေါင်းကိုလှမ်းကင်ဖို့လုပ်တယ်အဲ့ဒီမှာပဲဖိုးတန်တီးရဲ့လက်ကအနောက်ကိုပြန်လှန်သွားတာဗျလက်တော်မကျိုးပေမဲ့လည်းဖိုးတန်ဒီလက်ကတော်တော်နာသွားပုံရတယ်။ကျုပ်လည်းသိလိုက်ပြီလေဗျာ။ဒီကောက်မှာတခုခုတော့ရှိတယ်။ဥပဒါလိုမျိုးဘလူးတွေဘာတွေရှိနေရလားတော့မသိဘူးဗျ။အဲ့ဒီချိန်မှာပဲရုပ်ရုပ်တဲတဲဖြစ်သွားတယ်လေ။မခင်ကြီးကလည်းသူ့သားကိုထဆွဲတော့လက်စေးရည်စလုံးကြီးကိုခြေထောက်နဲ့တိုက်မိပြီးဆိုင်းရစာပေါ်ကိုလက်စေးရည်တွေမှောက်ကျသွားတယ်။အဲ့ဒီမှာပဲအနာမိမကြီးတွေကလည်းလက်စေးရည်စလုံးကိုဆွဲတဲ့သူကဆွဲ။တကြီးကတော့လည်းလက်တော့ဝင့်နဲ့ဆိုင်းရစာရဲ့ပေါင်ကိုထပြီးတော့တုတ်လို့တုံနဲ့ရှုပ်ထွေးသွားတာပေါ့။ကျုပ်လည်းအချိန်ဆွဲမနေတော့ဘူးလေပစိုးကိုပြင်ဝဲပြီးတော့ဆိုင်းရစာပေါ်လွှာကနေခုံအုပ်လိုက်ပြီကျုပ်ချက်တောင်းနဲ့ထမင်းဝိုင်းကြီးကိုခတ်မိလို့လဲဟင်းကွက်တွေကိုမှောက်ကုန်တာပေါ့ဗျာကျုပ်ကလည်းမိမတွေကြားတယ်ပြိနေတဲ့ဆိုင်းရစာရဲ့ခေါင်း
လက်နဲ့အသေးချလှမ်းပြီးတော့နှိုက်ထည့်လိုက်တာဒါပေမဲ့ထူးခြားတာကတော့ဆိုင်းရစာခေါင်းကိုမကင်မီရဲနဲ့ဆိုင်းရစာရုတ်တရက်ပျောက်သွားတာဗျကျုပ်ဆန်းတော့မိမကြီးတွေရဲ့ကိုလုံးတွေပဲစမ်းမိတာဆိုင်းရစာတော့အိမ်မော်တက်တဲ့လေကားနာကိုရောက်သွားတယ်လေလေကားနဲ့ထမင်းဝိုင်းနဲ့ကလည်း10 ဘီတာတာလောက်တော့ဝေးမှာသူကဖြတ်ခနဲပြောက်ပြီးတော့ဟိုဘက်မှာသွားပြန်ပေါ်တဲ့ပုံစံမျိုးလူတွေကကျုပ်ကိုဝိုင်းဆွဲပါရောဗျရွာလူကြီးရဲ့အိမ်ကယောက်ျားသားတွေဆိုရင်လေကျုပ်ကိုထိုးမယ်ကြိတ်မယ်လောက်ကြတာပေါ့ကျုပ်လဲကြာရမရတော့တာနဲ့လက်နက်ဖက်ကိုမိုးပေါ်ထောင်ပြီးတော့ကိုလုံးကိုလေတဆက်ဆက်တုံပြီးအပမိသလိုတရေပူးရတာပေါ့ဟဲ့အလက်ကောင်ဘာဖြစ်တာလဲဟဲ့သူကြည့်ရတာပုံမှန်မဟုတ်ဘူးနော်တရေပူးတာနဲ့ထင်နေကျုပ်လဲသူတို့ပြောတဲ့အရာတရေပူးပြနေရတာပေါ့ဗျာရွာသားတွေကလည်းကျုပ်ကိုချုပ်ပြီးတော့ဟဲ့တရေပူးတယ်ဆိုရင်ဆရာဦးအောင်ရှိန်စီကိုခေါ်သွားကြမယ်ဟဲ့ကျုပ်လဲအခုမှပဲတက်ပြင်းချနိုင်တော့တာပေါ့ဦးအောင်ရှိန်အိမ်ကိုရောက်ရင်ကျုပ်ကလည်းတရေသူ့ဟာသာသူထွက်သွားတယ်ဆိုပြီးတရုတ်ဆောင်မယ်လို့ဆုံးဖြတ်ထားတာအဲ့ဒီချိန်လှေကားရင်းမှာရက်နေတဲ့ဆိုင်းရံစာကျုပ်ကိုလက်ညှိုးထိုးပြီးတော့အဲ့ဒီတရေကိုဖမ်းချုပ်ပြီးတော့အပါခေါ်လာခဲ့ကျုပ်ဒီတရေကိုထုတ်ပေးမယ်ရွာသားတွေကလည်းအံ့ဩသွားတာပေါ့ဆရာဆိုင်းရအပနှင်တတ်လို့လားကျမတို့ကဆရာဦးအောင်ရှိန်စီကိုခေါ်သွားကြမလို့တရေလောက်ကတော့ကျုပ်ကအပြော့ပါလာကျုပ်ထုတ်ပေးမယ်ခေါ်လာခဲ့ကြဒါနဲ့ပဲကျုပ်ကိုအိမ်အပေါ်ဓာတ်ကိုဆွဲတင်ကြတာပေါ့ဗျာကျုပ်လည်းယုံပါသေးတယ်ဒါပေမဲ့လည်း4 ယောက်1 ယောက်အားမလို့လည်းမယုံနိုင်မဲနဲ့အိမ်ပေါ်ပါလာခဲ့တာပေါ့ကျောင်းဆောင်ရှိမှကျုပ်ကိုထိုင်ခိုင်းလိုက်တယ်ဗျနောက်ပြီးတော့ကျုပ်ကိုလက်ညှိုးထိုးပြီးတော့လေဟဲ့ငါလိုဆရာကိုဘယ်ကကလေးကဝတရေကရံပြုတ်ကျင်တာလေဆိုင်းရစာပြောပြီးတော့အခန်းတောင်နာမှာထောင်ထားတဲ့တပြက်စီးကိုပြေးဆွဲတယ်ဗျတပြက်စီးယူကလည်းလက်မလုံးလောက်ရှိတယ်ကြိမ်လုံးကြီးတက်ထားတာလေကျုပ်လည်းကြောက်တာပေါ့ဗျာဒါနဲ့ပဲလက်အုပ်ချီပြီးတော့ငါမားပါတယ်ငါထွက်သွားပါမယ်အောင်မသူများကိုပူးကတ်ချင်နိုင်ပူးကတ်ပြီးထွက်ချင်နိုင်ထွက်လို့ရမလားကွာဟေးသူ့ကိုချုပ်ထားစမ်းဒီတရေကိုမှတ်လောက်သားလောက်အောင်ရိုက်နဲ့လှုပ်ရမယ်ကျုပ်လက်နှစ်ဖက်ကိုကာလာသား2 ယောက်ကလည်းချုပ်တယ်ဗျကျုပ်လည်းအတင်းထပြေးဖို့လှုပ်ရင်ပစိုးစာတက်နေမိပြီးတော့ဖင်ကုန်းပြီးတော့လဲတော့တာပေါ့ဗျာဒါအိုတောင်မှရွာသားတွေကဆရာဆိုင်တကူနဲ့တရေကိုဖင်မူးတောင်ထောင်ခိုင်းတယ်လို့ထင်ကြတာဆိုင်ရစာဆိုတဲ့ကောင်ကလည်းဘယ်ပြောကောင်းမလဲသူ့ရှေးမောင်မှာလဲနေတဲ့ကျုပ်ကိုကြိမ်လုံးကြီးနဲ့လွှဲပြီးစော့တာဗျအမလီကြောက်ပါကြီးကြောက်ပါကြီးကျုပ်ရဲ့အော်တန်နဲ့တရွာလုံးကိုလွှမ်းသွားတာပေါ့ဗျာကျုပ်အကြောင်းကိုသိတော့လဲဥပဒါလည်းရည်တယ်ဗျနောက်ပြီးတော့ကျုပ်ကိုဖင်မူးတောင်ထောင်ခိုင်းပြီးကျုပ်တင်ပါအရှိုးရာတွေကိုစီလူးပေးတယ်ဆိုင်ရစာရဲ့လက်ချက်နဲ့ကျုပ်တင်မှာလည်းကြိမ်လုံးရာတွေဖြစ်ပြီးကောင်းကောင်းကိုထိုင်လို့မရဘူးဗျအဲ့ဒါနဲ့ပဲတဲထဲမှာမှောက်နေရတာပေါ့ညမောင်တော့ရင်မောရောက်လာတယ်မင်းဖြစ်ကိုငါသိပြီးပါပြီအလက်ကောင်ရပြစမ်းမင်းတန်ရတယ်ရင်မောတော့ကျုပ်ဖင်ကိုချွတ်ပြီးတော့ကြည်တာပေါ့ဗျာပြီးတော့တောက်ခေါက်လိုက်ပြီးတော့လေဒါမင်းကိုတမင်တက်တက်လှုပ်တာကွာဒါပေါ့ဗျာဒီကောင်ကကျုပ်ကိုတမင်ပညာပြလိုက်တာပဲဒါကျုပ်ကိုတရားဝင်စစ်ကြော်ညာလိုက်တာပဲအေးပေါ့ကွာခင်မောင်ကိုစစ်ကြော်ညာတယ်ဆိုရင်ဟော်ရီကရင်မောင်ကိုလည်းစစ်ကြော်ညာတယ်အတူတူပဲဒါနဲ့ငါတို့ဘာဆက်လုပ်မလဲကိုရင်မောင်ခမရအသာကြည့်နေစမ်းပါဒီကောင်းရဲ့လုံးဆက်တွေကိုကျုပ်မဖော်ရမချင်းကျုပ်လုံးဝမကျင့်နိုင်ဘူးဗျာအေးကွာဒီကောင်ကငါတို့ကိုကြမ်းပြီဆိုတော့ငါတို့ကလည်းပြန်ပြီးတော့နှုတ်နေလို့မဖြစ်ဘူးအလက်ကောင်ကြီးကျုပ်နဲ့ရင်မောင်နဲ့လည်းတယောက်ကိုတယောက်ကြည့်ပြီးတော့အန်တကြီးကြီးတောက်တခေါက်ခေါက်ဖြစ်နေတာဥပဒါကြည်ရင်နဲ့တပ်ပြင်းရှည်ကြီးတစ်ချက်ကိုချလိုက်တယ်ဒီအရေးကလည်းမလွယ်တဲ့အရေးမို့လို့ရှည်တော့ရှည်အောင်ပါဗျတို့2 ယောက်လေအဲ့ဒီဆိုင်းရစာဆိုတဲ့ကောင်ကိုလုံးဝမကျင့်နိုင်ဘူးပေါ့ဗျာဒီကောင်ကရင်မောင်းကိုကြတော့အဆက်ခွဲတယ်ကျုပ်ကိုကြတော့အသားပါနာအောင်လို့နှိပ်စက်တာမဟုတ်လားညဆိုရင်ကျုပ်ကလည်းတင်ပါဒဏ်ရာတွေကကြိုက်လုံးလို့အော်နေရတာဗျာဥပဒါလည်းကျုပ်ကိုကြည်ရင်နဲ့မင်းကွာဒီလောက်ရိုက်ခံရတာကိုအော်နေရသလားကွာဟာဗျာဥပဒါဖင်းကိုရိုက်ခံရတာမှမဟုတ်တာဗျဒီကောင်ကကျုပ်ကိုပညာတွေဘာတွေထည့်ပြီးတော့များရိုက်လာတော့မသိပါဘူးဗျဟာပညာထည့်ပြီးရိုက်တယ်လို့တော့မရှိပါဘူးကွာမင်းကိုအမြင်ကက်ကက်နဲ့အားထည့်ပြီးတော့ရိုက်လိုက်တာဖြစ်မှာကွာဥပဒါတော့ကျုပ်မနေနိုင်ဘူးဆိုတာသိလို့လေသူဆောင်နေကြအတိုင်းပြုတ်စီဘူးလေးကိုဖွင့်လိုက်တယ်ဗျပြီးတော့လေကျုပ်နားကိုကတ်လာပြီးကျုပ်တင်ပါကိုလှန်လိုက်တယ်ဟာလက်စတော့ပြင်းနေကွာဖင်ကအရေပြားတွေတောင်စုပ်သွားအောင်ရိုက်ထည့်လိုက်တာကွာပေးမင်းသက်သာအောင်လို့ငါဆေးလူပေးမယ်ဟာဘာဆေးလဲဗျမင်းအတာနေစမ်းပါကွာငါဆေးတစ်ခါထဲလိုက်ရင်မင်းနာမှာမဟုတ်တော့ဘူးကွာဥပဒါတော့ပြုတ်စီဘူးရဲ့ဖင်ကိုလက်ညှိုးနဲ့ထိပြီးတော့3-4 ဘက်လောက်ပုတ်လိုက်တယ်ဗျပြီးတော့လေပါဇက်ကနေတဖောက်ဖောက်နဲ့ရွတ်နေသေးတာ
ပြီးတော့ပရုတ်စီနင်းနဲ့ကလော်ပြီးတော့ကျုပ်ရဲ့တင်ပါကိုလူးပေးတယ်လေကိုပြစ်ပေါ်သွားပြီးတော့လေထမင်းမစားနိုင်လို့မိသက်ကတော့ထမင်းလာပို့ရတယ်မိသက်နဲ့တူတူဖိုးတွန်တီးလည်းပါလာတာပေါ့ဗျာကိုကြီးထနိုင်ရင်လားဗျကျုပ်လည်းပစိုးကိုခပ်ဖောက်ဖောက်လေးကန်ပြီးတော့မှောက်အိမ်နေရာကနေထလိုက်တာပေါ့မိသက်ကတော့လင်းမန်းလေးထဲမှာထမင်းပကံနဲ့ဟင်းကွက်လေးတွေထည့်ပြီးတော့ကျုပ်နားမှာလာထိုင်နေပြုကျုပ်လည်းထပြီးတော့ကျမ်းမော်ကိုဖင်ချလိုက်တာနဲ့နာလိုက်တာမှပြောမနေပါနဲ့ပရုတ်စီကပူရှင်းရှင်းနဲ့ဆိုတော့ကျုပ်ဖြစ်နာလုံးလို့မျက်ရည်ပါစို့တယ်ဒါပေမဲ့ဥပဒါကတော့ပညာတွေထက်ပြီးတော့လူးလိုက်တာမလို့လားတော့မသိဘူးဗျသူလူးပြရနဲ့ကျုပ်ဒဏ်ရာတွေကမနာတော့ဘူးပေါ့ဗျတစ်ချက်တော့လဲစိတ်ခနဲ့နာပေမဲ့အရင်ကထက်တော့အများကြီးတက်တာတယ်ဗျဥပဒိုင်ခုနပရုတ်စီဘူးဘာလုပ်လိုက်တာလဲဗျဟာဘာမှမလုပ်ပါဘူးကွာဥပဒါကတော့ကျုပ်မသိဘူးထင်ပြီးတော့ညာနေပါသေးတယ်အေးလေ तू က तू လုပ်တယ်ဆိုတာလူသိခံကျင်တဲ့လူမှမဟုတ်တာဗျကျုပ်ကလည်းမပြောချင်ဘူးနဲ့ထင်ပါတယ်ဒါနဲ့ပဲကျုပ်လည်းမသိချင်အောင်ဟန်ဆောင်ပေးလိုက်တာပေါ့ညရောက်တော့ကျုပ်လည်းအိမ်မောကြနေတာပေါ့ဗျအဲ့ဒီချိန်ကျုပ်တို့ရဲ့တဲနာခြေတန်းနေကြရတယ်တဲခေါမှုဘောကတမပင်ပေါ်မှာလည်းတဖြန်းဖြန်းနဲ့တယောက်ယောက်ခုန်နေတယ်လို့အတန်မျိုးဗျနောက်တော့ကျုပ်အိမ်နေတဲ့ခေါင်းရင်ဟာထယံကိုတပုံးပုံးနဲ့လာပုတ်ဟေးဘယ်ကောင်ပုတ်နေရလဲကွာကျုပ်ထအော်လိုက်တော့အတန်တိတ်သွားတယ်နေကျုပ်လည်းဘေးဘီကိုကြည့်လိုက်တော့ဥပဒါတော့အိတ်နေတော့မယ်ဟေး come on ကျုပ်ကိုလူတစ်ယောက်ကခေါ်နေတဲ့အတန်ဗျကျုပ်လည်းခေါင်းကိုထောင်းလိုက်ပြီးဟေးဘာလို့လဲကွာကျုပ်ပြန်ထူလိုက်တော့ကျုပ်တို့ရဲ့တဲတကားကနေမင်းမဲအကောင်ကြီးတကောင်တက်လာတာဗျနေရာဒီလည်းဖြစ်တခိုးတော့လည်းမရှိဘူးလေအဲ့ဒါဆိုတော့လေကျုပ်တို့တဲတကားကိုလည်းပိတ်မအိပ်ဘူးပေါ့ကျုပ်ချင်တော်ရဲ့ချီရင်သားမှာတကားပေါက်တော့ရှိတာပေါ့ဗျအဲ့ဒီအကောင်ကြီးကတဲပေါ်တက်လာတော့ကျုပ်တို့ကိုလုံးမလို့ရှားနိုင်ဘူးဖြစ်သွားတယ်လေလက်တွေခြေတွေလည်းလှုပ်လို့မရဘူးဒါနဲ့ပဲကျုပ်လည်းကြောက်လန့်ပြီးတော့အော်ဖို့စူးစမ်းပြီးမယ်ကျုပ်ပါဇက်ကနေဘာတမ်းမှမထွက်ဘူးဗျပါဇက်ကတော့ဖွင့်လို့ပိတ်လို့တော့ရတယ်ကျုပ်ချင်းချင်းဥပဒါကိုအော်ခေါ်နေပြီမြပါဇက်ကနေဘာတမ်းမှကိုထွက်မလာတာဗျအဲ့ဒီကောင်ကြီးကလည်းခြေထောက်ကိုလှန်ပြီးတော့ကျုပ်ခြေထောက်ကိုလက်နဲ့ကင်ထည့်လိုက်တယ်သူ့လက်ကလည်းကြမ်းကြမ်းကြီးဗျလူအသားနဲ့တောင်မတူဘဲနဲ့တင့်မြင့်ကြီးတွေလိုမာမာကြောကြောကြီးနဲ့ပြီးတော့လေကျုပ်ကိုအိမ်မောကနေဆွဲချသွားတာကျုပ်လည်းမယုံကန်နိုင်ဘူးဆိုတော့လေသူဆွဲချရအတိုင်းပက်လက်ကြီးပါသွားတာပေါ့ဗျတဲရလဲတထောင်လောက်ပဲမြင့်နေဆိုပေမဲ့တဲပေါ်ကနေမြေကြီးပေါ်ကိုဖယ်နိုင်ကြတော့နာလိုက်တာဗျာကျုပ်တင်မမှာလဲဒဏ်ရာလေးနဲ့ဆိုတော့ပို့ဆိုးတာပေါ့ကျုပ်ကိုတဲပြင်ခလန်းလန်းရောက်သွားတဲ့ထီဆွဲခေါ်သွားတာအဲ့ဒီမှာလဲမဲမဲအကောင်ကြီး၃ကောင်ရက်ပြီးတော့ကြည်နေတာကျုပ်ရောက်သွားတော့ကျုပ်ကိုမိုးပြီးကြည်နေကြတာလေမျက်နှာကြီးတွေကိုသေချာမမြင်ရပေမဲ့ပါဇက်ထဲကအဆွဲကြီးတွေကလည်းဖွေးလို့ပြိုကျုပ်ကိုကြိုက်မယ်ဆိုပြီးတော့ပါဇက်ကြီးတွေပြင်လိုက်ကြတာကျုပ်လဲအော်နေပေမဲ့အတန်ကတော့ထွက်မလာဘူးအဲ့ဒီချိန်မှာပဲအဲ့ဒီထဲကအကောင်ကြီးတစ်ကောင်ကတော့ဝုန်းဆိုနောက်ကိုလွှင့်သွားတာပြီးတော့သူတို့အားလုံးတနေရာကိုလှမ်းကြည့်တယ်ဗျအဲ့ဒီနေရာမှာရက်နေတာကတော့ဥပဒါကြီးပေါ့ဗျာဟဲကောင်လေသူ့ကိုလွတ်လိုက်စမ်းဥပဒါပြောပြီးမြဲတရေ၃ကောင်ကတော့မလွတ်တဲ့အပြင်ကျုပ်ခြေတော့ကိုဆက်ဆွဲပြီးတော့ပြေးဖို့လုပ်တယ်ဒါနဲ့ပဲဥပဒါကျုပ်ကိုလက်ညှိုးနဲ့ထိုးထားလိုက်တော့ကျုပ်ကလည်းလှုပ်လို့မရတော့ဘူးပေါ့နောက်တော့ဥပဒါရဲ့ဘလူးကြီးကခုန်ပြီးတော့ထွက်လာပြီးကျုပ်လက်တွေကိုဆွဲပါရောတရေ၃ကောင်ကျုပ်ခြေတော့ကိုဆွဲတယ်ဘလူးကြီးကကျုပ်လက်နှစ်ဖက်ကိုဆွဲပြီးတော့အပြိုင်ဆွဲကြတာဂျားတွေကကျုပ်ကခံရတာပေါ့ဗျပိုဆိုးတာသူတို့ကမြေကြီးနဲ့လွတ်အောင်ဆွဲတာမဟုတ်ပဲမြေကြီးနဲ့ပုတ်ပြီးဆွဲတော့လေတင်ပါမှာရှိတဲ့ဒဏ်ရာတွေကိုမြေကြီးနဲ့ပုတ်တယ်လို့ဖြစ်ပြီးတော့နာလိုက်တာမှပြောမနေနဲ့ဗျကျုပ်ကအတန်ကုန်ဟစ်ပေမဲ့လေအတန်ထွက်မလာဘူးဘလူးကြီးကဆွဲလိုက်ရင်ကျုပ်ကဘလူးကြီးအနောက်ကို3ပေလောက်ရွေ့ပါသွားလိုက်တရေကြီး3ကောင်ဆွဲရင်လေတရေကြီးရဲ့နောက်ကို3ပေလောက်ရွေ့ပါသွားလိုက်ဖြစ်နေတော့တာကျုပ်တင်ပါတွေဆိုရင်လေမြေကြီးနဲ့ပုတ်ဆွဲရင်းနဲ့သွေးတွေကိုအလိမ့်လိမ့်ဖြစ်နေတာဗျနောက်တော့ဥပဒါလည်းစက်တွေလွတ်ထည့်လိုက်တယ်ဗျစက်တွေကလည်းတရေကြီး3ကောင်ကိုထိပြီးတော့မှတရေကြီးကလည်းအဘားနဲ့អော်ပြီးတော့လှည့်ပြေးကြအဲ့ဒီတော့မှဥပဒါလည်းကျုပ်ကိုလာထူတယ်လေကျုပ်လည်းអော်တော့တာပေါ့ဟာတိတ်နေစမ်းပါကွာအောင်ရှင်တို့ကြောင်းမယ်ကွာဟောဥပဒါဘာတွေဖြစ်နေရလဲဗျဟေးမင်းကိုတတ်ဖို့လာတဲ့အကောင့်လေးကွာတော်ရုံတန်ရုံအစိမ်းသေးရဲတွေတော့မဟုတ်ဘူးဟေးလာထကျုပ်ကိုဆွဲထူလိုက်တော့ကျုပ်လည်းထုံးနေနဲ့လိုက်လာတာပေါ့ကျုပ်တင်ပါကိုဥပဒါလည်းရေးဆေးပြီးတော့ကျုပ်မှဖြင့်អော်လိုက်ရတာဥပဒါလည်းနားကြီးတယ်ထင်ပါရဲ့ဗျကျုပ်ပခုံးကိုလက်နဲ့ပုတ်ပြီးတော့ဟေးပါစပ်ပိတ်ထားစမ်းအဲ့ဒီလိုပြောလိုက်တော့ကျုံနှခမ်းကလည်းစိတ်သွားတယ်လေအပေါ်နှခမ်းနဲ့အောက်နှခမ်းကကော်နဲ့ကတ်ထားသလိုစိတ်ပြီးတော့ပါစပ်ကိုဖွင့်မရတော့ဘူးလေကျုပ်ကတော့အော်ပြီးမယ်လေအတန်ကတော့တအူးနဲ့ပဲထွက်လာတာဥပဒါရေးဆေးပြီးတော့ကျုပ်ကိုအိယာတွေကိုပြန်ထည့်ပြီးတော့ကျုပ်တင်ပါဒဏ်ရာတွေကိုစေးထက်လူးပြီးတော့မှကျုပ်လည်းနေတာထိုင်တာရှိသွားတာဗျကျုပ်ပါဇက်ကိုလက်ညှိုးနဲ့ထိုးပြီးတော့လေတဝူးလှုပ်ပြတော့မှဥပဒါလည်းပါဇက်ပြန်ဖွင့်ပေးတာဥပဒါကျုပ်ကြောက်တယ်ဗျာမကြောက်ပါနဲ့ကွာငါတယောက်လုံးရှိပါတယ်ငါလည်းအိမ်မောကြနေတာကွာ
နောက်တော့ငါလူတွေကငါ့ကိုလာနှိုးလို့ငါနိုးသွားတာငါသာမနှိုးရင်တော့မင်းခုချိန်လောက်ဆိုရင်တော့အလက်ကောင်ကြီးအသက်ပြောက်နေလောက်ပြီဟေးဒီကောင်တွေကဘာကောင်နေလဲဗျမင်းကငါတခါပြောထားတဲ့မမြင်အပ်တဲ့အကောင်ကြီးပေါ့ကွာကျုပ်လည်းတောက်ခေါက်လိုက်မိလေတေကြတာကတော့ဟိုကောင်ဆိုင်းရစာရဲ့လက်ချက်ပဲနေမှာကျုပ်လောက်တာကိုမကျင်နဲ့လို့ကျုပ်ကိုအသေးတက်ခိုင်းတာဖြစ်မယ်ဗျမနက်နိုးတော့ကျုပ်လည်းမထနိုင်တော့ဘူးလေဗျာထပြီးတော့မှမနက်စာမစားနိုင်လို့မိသက်နဲ့ဖိုးတွန်တီးရပဲကျုပ်တွေမနက်စာလာပို့တာမိသက်ကတော့လေမန်လေးတစ်ခုတည်းကိုထမင်းပကံနဲ့ဟင်းကွက်လေးတွေထည့်ပြီးကျုပ်နားမှာလာထိုင်နေလေတော်နားလေလားကိုကြီးဟာနားတာပေါ့ဟာဖိုးတွန်တီးကလည်းကျုပ်ကိုကြည့်ပြီးတော့ကိုကြီးကလည်းဗျာတော်နုတာပဲဗျကြိမ်လုံးနဲ့ရိုက်တာလောက်ကိုတော်ဖြစ်နေဟာဟဲ့ကောင်ငါပြောလိုက်ရမင်းမသိသေးပါဘူးကွာအဲ့ဒီအချိန်မှာပဲရင်မောင်တော့ခြံထဲကိုဝင်လာတယ်ဥပဒါတော့ဘယ်သွားလဲတော့မသိဘူးဗျရင်မောင်တော့ကျုပ်တို့တဲစီကိုရှောက်လာတာဗျသူနဲ့ကျုပ်နဲ့လည်းအေးအေးဆေးဆေးစကားပြောချင်တာနဲ့ကျုပ်ကလည်းမိသက်ကိုပထုတ်လိုက်တယ်ဒီတော့မိသက်ရငါစားပြီးမှလာသိမ့်လိုက်ဒါနဲ့အိမ်ကတိတ်ဆိတ်လာ ਈ လားတိတ်ဆိုမမနှင်းကြီးဟာဆရာဆိုင်နဲ့ဖျားဘူးထွက်တယ်လीမမခင်ကြီးကတော့ဟိုဘက်အိမ်မှာအဖေကြီးဦးအောင်ရှိနဲ့ဦးဝသာနဲ့ကတော့လမ်းလျှောက်ထွက်ကြတယ်ကျန်တဲ့လူကိုစိတ်မဝင်စားပေမဲ့လေမနှင်းကြီးနဲ့ဆိုင်းရစာအတူတွဲသွားတယ်ဆိုတာသိတော့ကျုပ်လည်းဒေါသထွက်သွားတာပေါ့မနေစမ်းမအောင်ဟာမနှင်းကြီးနဲ့ဆိုင်းရစာဘယ်ကိုသွားကြတာလဲရွာရှိဘက်ကတောင်ကျောနာလွမ်းစီဒီလေးကိုသွားဖူးကြတာရင်မောင်လည်းဒေါသထွက်သွားပြီးမိသက်လက်ကိုလှမ်းဆွဲလိုက်တယ်လीနှစ်ယောက်ထဲသွားတာလားမိသက်ကလန့်သွားပုံရတယ်မျက်လုံးပြူမျက်စံပြူနဲ့ခေါင်းခါပြီးတော့နှစ်ယောက်ထဲတော့မဟုတ်ဘူးထင်ပါတယ်ရွာတခြားတော်ကြီးတွေလည်းပါသွားကြတယ်အဲ့ဒီတော့မှရင်မောင်လည်းစိတ်လျှော့ပြီးတော့မိသက်ရဲ့လက်ကိုလွှတ်လိုက်တယ်မိသက်လည်းကြောက်ကြောက်နဲ့တဲတဲကနေပြေးဆင်းသွားတာပေါ့ဖိုးတွန်တီးကလည်းအနောက်ကနေမအူမလဲနဲ့လိုက်သွားတယ်သူတို့သွားပြီဆိုတော့မှကျုပ်ကလည်းကိုရင်မောင်ကိုကြည့်ပြီးတော့ကိုရင်မောင်ကျုပ်ညထူးဆန်းတာတခုဖြစ်သေးတယ်ဗျရင်မောင်လည်းအံ့ဩသွားတယ်လေဟာငါလည်းထူးဆန်းတာတခုဖြစ်တယ်ကွာဟာဒါဆိုရင်ခမရအကြောင်းအရင်ပြောစမ်းဗျအေးကွာငါညနေတော့ဖျားရှင်ခိုးပြီးတော့ဖျားစာတွေဘာတွေရွတ်နေတဲ့အချိန်ငါအာယုံထဲမှာဘိုးတော်ကြီးကြွလာတယ်ပြီးတော့ငါ့ကိုသတိပေးသွားတယ်လीငါလည်းတခုခုမကောင်းတာဖြစ်တော့မှမသိတာနဲ့ဖျားစာတွေနာနာရွတ်ပြီးတော့တအိမ်လုံးနဲ့တစ်ချံလုံးကိုပထန်းနဲ့စီးချပြီးအိတ်တာအဲ့ဒါနဲ့ငါအိတ်နေတော့ညတကောင်လောက်မရှိတရှိမှာငါအိမ်ရှိမှာတောက်ခေါက်တန်းနေခြေတန်းတွေကလည်းတပုတ်ပုတ်နဲ့ကြားရတာဒါနဲ့ငါလည်းထပြီးတော့နားစွန့်နေတာပေါ့နောက်တော့ချန်ပီယံကနေငါနာမည်ကိုခေါ်တယ်ကွာငါလည်းသိတာပေါ့အချိန်မတော်အချိန်တော်မှာနာမည်ခေါ်ရင်မထူးအောင်ဆိုတာသိတာနဲ့ပဲဒီတိုင်းပဲငြိမ်နေလိုက်ပြီးတော့ထရန်ကြားထဲကနေချောင်းကြည့်တာဟာအဲ့ဒီတော့ဘာတွေ့လဲဗျတရေကြီးသုံးကောင်ဟေးနဲတဲ့ကောင်ကြီးတော့မဟုတ်ဘူးဟာငါသာလှုပ်ခနဲ့နာမည်ထူးလိုက်မိရင်တော့ဒီကောင်လေးကငါ့ကိုလှုပ်တော့မှာအဲ့ဒီတော့မှကျုပ်လည်းသဘောပေါက်သွားပြီလေဗျဟုတ်တယ်ကိုရင်မောင်ကြီးဒါဆိုရင်အဲ့ဒီတရေကြီးကကိုရင်မောင်ကိုလှုပ်လို့မရလို့ကျုပ်စီကိုများလာတာလားမသိဘူးဗျကျုပ်လည်းညာဖြစ်ပြက်ခဲ့သမျှကိုကိုရင်မောင်ကိုပြန်ပြောလိုက်တာပေါ့ကိုရင်မောင်လည်းအတော်အံ့ဩတာဥပဒါကြီးကိုလည်းနည်းနည်းတော့လေးစားတော့ပုံရတယ်ဟာဒါဆိုရင်မင်းကန်ကောင်းတာပေါ့အလက်ကောင်ရမဟုတ်ရင်တော့မင်းသိမှာကွာဒါမင်းကိုအသေးလောက်တာပဲဒါသိကြတယ်ဗျဟိုကောင်ဆိုင်းရစာရဲ့လက်ချက်ပဲဖြစ်မှာသိကြတာပေါ့ကွာဒီကောင်ကတခုခုတော့တခုခုပဲဟိငါလည်းဒီကောင်ကိုထပ်ပြီးတော့စမ်းသက်ချင်နေသေးတာအနာကပ်မရတာခက်တယ်ကွာကျုပ်လည်းဘာထူးလို့လဲဗျညာမိသက်တို့ပြောနေတာကြားတယ်ကျုပ်ကိုသူတဲနေတဲ့တကြီးအိမ်ရိတ်တောင်မနှင်းစီနေတယ်ဗျကျုပ်တို့ပြောဆိုနေတော့မခင်ကြီးကတော့ခေါင်းအုံးနှလုံးကိုပိုက်ပြီးဖြာတစ်ချက်နဲ့ထွက်လာတာဥအောင်ရှိန်တို့ခြံရှိကနေရတော့မှခေါင်းအုံးကိုလှမ်းဖို့လုပ်နေတာပေါ့ကျုပ်လည်းစိတ်ထဲကနေသိကျင်လာတာနဲ့မခင်ကြီးအဲ့ဒီခေါင်းအုံးတွေကဘာလို့ဖို့လဲဟောဒီခေါင်းကဟိုတနေ့ကဆရာဆိုင်ငါတို့အိမ်ကိုရောက်လာတော့အိတ်ချင်နေဆိုပြီးပြင်ထားပေးတဲ့ခေါင်းအုံးလေအခုနေပူလှမ်းပြီးတော့ပြန်သိမ့်မယ်ခေါင်းစွပ်တွေကိုချုပ်ပြီးတော့ရှော့ရမှာလေကျုပ်လည်းအကြံရသွားတာနဲ့မနှဲထပြေးတာဗျရင်မောင်လည်းကျုပ်ကိုတွဲထားတယ်မခင်ကြီးကခေါင်းစွပ်တွေကိုချုပ်ဖို့လုပ်နေတာဟာအမခင်ကြီးကျုပ်ကိုအဲ့ခေါင်းလေးခဏပေးစမ်းပါဗျမခင်ကြီးလက်ထက်ကခေါင်းကိုကျုပ်ကလည်းဝင်ဆွဲလိုက်တယ်ပြီးတော့ခေါင်းစွပ်ကိုတေချာကြည့်လိုက်တော့ခေါင်းစွပ်မှာလည်းသပင်3-4ပင်ကတ်နေတာတွေ့တယ်ဗျကျုပ်ဖြင့်ဝမ်းသာလုံးလုံးထခုံမတက်ဗျရင်မောင်လည်းရိပ်မိသွားပုံရတယ်ကျုပ်တို့ကအနီးမှမရှာဘဲနဲ့အဝေးရဟာကိုလိုက်ပြီးတော့ရှာမိတာဘူးအဲ့ဒီခေါင်းတစ်တွေကလည်းဆိုင်းရစာတယောက်တည်းအုံးခဲ့တာမလားဒီသပင်ကတော့သူ့ဟာပဲဖြစ်မှာကျုပ်လည်းသပင်တွေကိုယူခဲ့ပြီးတော့စာရွက်တရွက်နဲ့ထုတ်ပိုးလိုက်တယ်ကျုပ်ဆောင်းအောင်မှာတော့ဥပဒါကိုပေါ့ဗျာ
နေ့လည်းမရောက်ခင်မှာပဲမနှင်းကြီးတယောက်ကတော့တပြုံးပြုံးနဲ့ခြံထဲကိုဝင်လာတယ်ကျုပ်နဲ့ရင်မောင်လည်းမနှင်းကြီးကိုဝိုင်းပြီးတော့စိုက်ကြည့်နေတာပေါ့ကျုပ်တို့ကြည့်နေတာမြင်တော့မနှင်းကြီးလည်းမျက်နှာတီသွားတယ်နှင်းကြီးဘယ်ကပြန်လာလဲရင်မောင်လည်းမျက်နှာထားတီတီနဲ့မေးလိုက်တာပေါ့လမ်းစီဒီမှာဖျားဖူးပြီးတော့ပြန်လာခဲ့တာလေဟာဖျားဖူးတာပျော်စရာပါလို့လားမနှင်းကြီးကတော့ရင်မောင်ကိုမျက်စောင်းထိုးကြည့်လိုက်ပြီးတော့ဖျားတော့ဘူးတော့မပြောရတော့ဘူးလားပြီးတော့ငါစိတ်နဲ့ငါကိုပါငါဘာသာပြောခြင်းပြောမယ်မပြောခြင်းမပြောဘူးပေါ့နင်းနဲ့ဘာဆိုင်လို့လဲရင်မောင်ရဲ့မနှင်းကြီးကလည်းစိတ်ဆိုးဆိုးနဲ့ပြန်ပြောတော့မှရင်မောင်လည်းတိတ်သွားတော့တာပေါ့မနှင်းကြီးကသာပျော်နေပေမဲ့ကျတို့နှစ်ယောက်ကတော့မပျော်နိုင်မင်းနဲ့ဒေါသတွေကြီးပဲအလိမ့်လိမ့်ထွက်နေတာဒီကောင်ငါကြည့်လို့မရတော့ဘူးကွာရင်မောင်ကတော့မကြည်မချမ်းနဲ့ပြောတယ်လေကျုပ်ကတော့ပြုံးလိုက်ပြီးတော့မပူစမ်းပါနဲ့ကိုရင်မောင်ရာကျုပ်တို့စီမှာဒီကောင်ကိုနိုင်မဲ့နိုင်ခွက်တစ်ခုရှိနေပါပြီဗျနေ့လေထမင်းစားချိန်အမီဥအောင်ရှိန်နဲ့ဥပသာတို့ကပြန်လာကြပါတယ်မခင်ကြီးကစားဖို့တောက်ဖို့ပြင်ဆင်ပေးတာပေါ့ရင်မောင်လည်းရောက်နေတာဆိုတော့အတူတူဝင်စားကြတယ်ကျုပ်တို့ထမင်းစားနေတော့မခင်ကြီးနဲ့မနှင်းကြီးကထမင်းကြိုင်လေးဆွဲပြီးတော့မိဖို့တွေကနေထွက်လာတာဟဲ့နင်တို့ကဘယ်သွားကြမလို့လဲဟိုအဖေကလေဆရာဆိုင်ကိုဟင်းဖို့သွားမလို့ပေါ့ဥအောင်ရှိန်ကတော့မကျင်တတ်တာအမှန်ပဲဗျအောင်မညီတို့တော်တော်တရားလုံးနေပြီနော်ငါမပြောလိုက်ချင်ဘူးပြစမ်းနင်တို့ဘာတွေချက်သွားကြတာတော့မခင်ကြီးကလည်းခေါင်းကုတ်တယ်လေဥအောင်ရှင်ကတောင်းတော့ထမင်းကြိုင်ကိုပေးလိုက်တယ်အရင်ခေတ်ကထမင်းကြိုင်ကလည်းစတီးကြိုင်မဟုတ်သေးဘူးဗျကျွေရည်တုတ်ကြိုင်ကြီးလေဥအောင်ရှင်ဖွင့်လိုက်တော့ကြက်သားကြော်မကြီးသီးတောင်းပဲကြီးဟင်းရည်တွေကိုတွေ့သွားတာပေါ့ဥအောင်ရှင်ကလည်းဒေါသထွက်သွားတယ်အောင်မငါတို့ကြတော့ငါချောက်နဲ့ကြွေးပြီးဒီကောင်းကိုကြတော့ကြက်သားနေတယ်လားဟမ်โอ้အဖေကလည်းအဖေလည်းမြင်သားကြားသားယုံသားများမှမစားဘူးဆိုအဖေမစားလို့သမီးတို့ကသူ့ကိုသွားပို့လာဟာနင်တို့ချက်တာကိုငါမြင်လည်းမမြင်ဘူးကြားလည်းမကြားဘူးပြီးတော့ဒီချက်ကဟိုကောင်စားဖို့ဆိုပြီးနင်တို့တတ်တာဆိုတော့ငါနဲ့လည်းမဆိုင်ဘူးငါစားမယ်ဥအောင်ရှင်ပြောတော့မခင်ကြီးတို့ညီမတွေလည်းဟက်ကော်ကြီးဖြစ်သွားတာပေါ့ဥအောင်ရှင်ကတော့ကြက်ကြော်ပေါင်တုံးကိုယူလိုက်ပြီးတော့ကြံတဲ့ကြက်သားတုံးတွေကိုလည်းကျုပ်တို့ပကံထဲကိုထည့်ပေးတယ်ဟာစားကြကွာငါအိမ်မှာနေရင်အိမ်ကျက်သားစားခဲ့တယ်ကွာကျုပ်တို့လည်းမရင်ရှက်ရင်နဲ့စားကြတာပေါ့ကျုပ်ကတော့မနှင်းကြီးထောင်းထားတဲ့မကြီးသီးတောင်းလေးစားပြီးတော့ပဲကြီးဟင်းရင်လေးကိုရှူးကနေမြည်အောင်တောက်ပြီးမျက်နှာတောင်ပြလိုက်သေးတယ်ပြီးတော့မနှင်းကြီးရဲ့မျက်နှာကိုကြည့်လိုက်ပြီးတော့မကြီးသီးတောင်းလေးကစားလို့တိတ်ကောင်းတာပဲဗျာမနှင်းကြီးကလည်းကျုပ်ကိုမျက်စောင်းထိုးပြီးတော့တစ်ဖက်ကိုလှည့်သွားတယ်မခင်ကြီးကလည်းဥအောင်ရှင်ကိုမကျင်တတ်ဘူးပေါ့အဖေတို့များနော်သူများကိုလှုပ်ထားတာကိုယူစားတာတော်တော်မှစားလို့ကောင်းရင်လားကောင်းတယ်တိတ်ကောင်းတယ်နင်တို့ဟင်းဖို့လေအလကားပဲနင်တို့ကောင်ထမင်းတစ်ခါစားရင်ဟင်းခွက်100လောက်တောင်ပါတယ်လို့မနေ့ကအလက်ကောင်ငါ့ကိုပြောပြပြီးပြီဥအောင်ရှင်ပြောလိုက်တော့ညီမနှစ်ယောက်စလုံးကလည်းကျုပ်ကိုမျက်စောင်းထုတ်ပြီးကြည့်တယ်လေကျုပ်ဖြင့်မနေတတ်လို့ထမင်းမဲကုန်းစားနေလိုက်တယ်ဗျဆရာဆိုင်ကဟင်းခွက်တွေများပြီမဲ့သမီးတို့ချက်ပို့တဲ့ဟင်းုံမှာဂရင်းတွေ့တယ်ဆိုလို့အဲ့ဒါကြောင့်အဖေကြီးကဲညီမလေးမိဘကြောင့်လည်းသွားပြီးတော့မကြီးသီးတောင်လေးကြံတာလေးကိုသွားခတ်ဆန်းဆရာဆိုင်ကိုတခြားဟင်းမပို့ရင်တောင်နင်ထောင်းထားတဲ့မကြီးသီးတောင်လေးတော့ပို့အောင်မယ်ဟဲ့မနှင်းကြီးကတော့မိဖို့တဲ့ဝင်သွားပြီးမကြခင်မှာပကံလုံးလေးတစ်လုံးကင်ပြီးတော့ပြန်ထွက်လာတယ်နောက်တော့ညီမနှစ်ယောက်ထီးလေးဖွင့်ဆောင်ပြီးတော့ခြံထဲကနေခတ်တုတ်တုတ်ထွက်သွားကြတာပေါ့ဗျာဥအောင်ရှင်ကတော့သူ့သမီးနှစ်ယောက်ကိုကြည့်ပြီးတက်ပြင်းချတယ်လေဟာဒီဟာမတွေကတော့ကွာပြောရဆိုရတိတ်ခတ်ပါလားဥပဒါကတော့ရီးလိုက်ပြီးတော့သူတို့ပြမဟုတ်ပါဘူးကွာအဲ့ဒီဆရာဆိုင်ကလည်းရုပ်ကလည်းဖြောက်လူကြီးကလည်းတန့်တာဟုတ်ကွာဟုတ်ပါဘာသာရာတော်သေးတာအိမ်ကမိန်းမလည်းထီးချိုင်ဘက်ဆင်းပြီးတော့ပိုးတဲ့သွားကောက်နေလို့တော့ကြအိမ်မှာသာရှိရင်တော့သူလည်းတစ်ဖွဲ့တည်းဖြစ်သွားမယ်ထင်တာပဲဟေ့ဥအောင်ရှင်ပြောလိုက်ပြီးတော့ခွက်ထိုးခွက်လန်ရီမောနေပြီမယ်ကျုံနဲ့ရင်မောတော့ရင်ထဲမှာအပူလုံးကိုစီနဲ့မရီနိုင်မှုပြုထမင်းစားပြီးတော့လဲကျုပ်တို့လည်းဥပဒါကိုလက်ကုပ်ပြီးတော့တဲစီကိုကူးခဲ့တာပေါ့